Hallelujah. Negeri mana bayau si raja tu, ni gomma dia usia cuci cuci barang. Ia usia mafia si cuci kau cipe baze. Amin. Hallelujah. Negeri bayar tu kini ni jaroga, cuma lo go long chong si rapih barang. Hallelujah. Cuma lo bayar tu kini ni jaroga, cuma lo go yayin si rapih de. Amin. Bayar ni jaroga, cuma lo go cila, sisa naya le kono. Bayar ni jaroga, cuma lo go posang be barang. Tuh bayar si nama lo tali bongci baze. Amin. Negeri bayar tu kini jenis tu tetap jang. Negeri mana mafia si go whip you go go barang. Yau si dah tu dia si dah. Yau si dah go Yesus nama ni Joso barang. Yau si dah mafia ni toti cinta yau baze. Hallelujah. Cincin kanal no saya, mesin hari ni beriman orang mati ni ada wan dah le, biasa cuba kau cipe bahasa, so bima cincin cuma no saya ya. Hallelujah, amen, Hallelujah. Biaya ni mau dor le mac, cuma tuan song ya cinti, tu cahaya ni ada nailom ya ya, pade Hallelujah. Biaya ni mau dor le mac ni kita cinti dah pade, biaya ni mau dor le mac lucin kau cinti dah pade Hallelujah. Biaya ni mau dor le mac akak เรื่องว่าเจ็บเยอะสิ่งนั้นเองเอเมนไอ้เจ้าดิเนี่ยเดี๋ยวมาดูเรื่องมาพยายามเดี๋ยวมาดูเรื่องมาต้องมีมีมาจุดเช่นเช่นเตรียมเนี่ยเดี๋ยวตัวส่งเช่นดีอ่ะช้าด้วยยังไงนะนายลงยังไงอ่ะที่บ้านทบทวนเช่นนั้นมาตายบ่งจีบาเซียเมนจุดเราคุยเช่นมาจุดเราเล่าตามเนี่ยก็เปลี่ยนสิ่งนี้เนี่ยพยายามเช่นก้าวเนี่ยเดี๋ยวสุดเลยจังก็ไปวิ่งขันใจอย่างพยายามเช่นก้าวเนี่ยบาดละก้าวเนี่ยบาดละก้าวเนี่ยเดี๋ยวพยายามเช่นเดี
la ma piang le lo mu do phi ya a se a nya ka myet do mu do phi ya shin phit par le ai twa cha jesus lo ko chi ma ye ne na lo ta chwe ma ne phi ya shin kaung myet par le so ma tong chin jo lu ba win khan cha ya de ne tong phi ya shin kaung myet par le phi ya shin kaung myet par le phi ya shin kaung myet par le hallelujah amen phi ya shin kaung myet da bdu ba ma kaung myet par da le ကျမအပေါ်မှာကောင်းမြတ်တာဖြစ်တယ်။ပြန်ပြောရအောင်ဘုသူ့ပေါ်မှာကောင်းမြတ်ပါတယ်။ကျမအပေါ်မှာကောင်းမြတ်တာဖြစ်တယ်။ဟာလေလုယာ။ဘုရားရှင်ကောင်းမြတ်ပါလေ။ကျမအပေါ်မှာတင်းနဲ့တောင်းဘုရားရှင်ကောင်းမြတ်ပါလေ။ကျမအပေါ်မှာဘုရားရှင်ကောင်းမြတ်ပါလေ။ကျမအပေါ်မှာဘုရားရှင်ကောင်းမြတ်ပါလေ။ကျမအပေါ်မှာဟာလေလုယာ။အာမင်။ကျမတို့တယောက်ဆယ်မှာကောင်းမြတ်ရင်မကဘဲနဲ့မိသားစုရင်တယောက်ဆယ်မှာလည်းကောင်းမြတ်တဲ့ဘုရားရှင်ဖြစ်တယ်။ဟာလေလုယာ။ကျမတို့မိသားစုနဲ့အတူတူနေတဲ့သူတွေလည်းရှိကောင်းရှိမယ်ဒါပေမဲ့ရှိတဲ့နေရာတိုင်းမှာဘုရားရဲ့ကောင်းမြတ်ခြင်းသည်ထိုသူတယောက်ဆယ်မှာတက်ရောက်နေရဖြစ်တယ်ဟာလေလုယာကျမတို့စာလံကျမ်းထဲမှာပြောထားတယ်တင်းရဲ့နှုတ်ကိုကျေစွာဖွင့်ပါငါဝါစွာကျင်းမယ်တဲ့ဟာလေလုယာကျမတို့ဒီကနေ့ဘုရားကောင်းမြတ်ပါတယ်ကျွန်တော်မိသားစုကျမမိသားစုများပေါ်မှာလို့ကျေကျေနဲ့ကျမတို့ဝန်ခံခြင်းသည်ဘုရားသခင်သည်ဝါပြောစွာကျင်းမယ်မှာသူ့ရဲ့ကောင်းမြတ်ခြင်းကိုကျမတို့မှာတက်ရောက်စေမှာဖြစ်တယ်အာမင်ဘုရားရှင်ကောင်းမြတ်ပါတယ်ကျမတို့မိသားစုမှာကျွန်တော်မိသားစုများပေါ်မှာတင်းနဲ့တောင်းဘုရားရှင်ကောင်းမြတ်ပါလေကျွန်တော်မိသားစုများပေါ်မှာဘုရားရှင်ကောင်းမြတ်ပါလေကျွန်တော်မိသားစုများပေါ်မှာဘုရားရှင်ကောင်းမြတ်ပါလေကျွန်တော်မိသားစုများပေါ်မှာ praise the lord hallelujah amen ဘုရားရှင်ကောင်းမြတ်ပါလေကျွန်တော်တို့အသင်းတော်မှာဆိုပြီးဆက်လက်ပြီးဝင်ခံကြရအောင်အားလုံးသိထားတဲ့အတိုင်းပဲကျွန်တော်အသင်းတော်အခုချိန်မှာဆိုလို့ရှိရင်6လထဲမှာကျွန်တော်တို့သွားနေတာဖြစ်တယ်ကလေးတယောက်ဝင်းမယ်ဆိုကျမအမြဲတမ်းလို့ပြောတတ်တယ်6လသားရွယ်ရောက်လာတဲ့အချိန်ဖြစ်တယ်ဟာလေလုယာဒီအချိန်ထိတောင်ဘုရားရဲ့ပို့ဆောင်ပေးခြင်းကြောင့်ဘုရားရဲ့ကျေးဇူးကိုထူးပဲချီးမွမ်းတာဖြစ်တယ်အာမင်ကျမတို့တွေအသင်းတော်စတဲ့အချိန်မှာခက်ခဲမှုတွေညောင်များစွာရှိတော်များလည်းဘုရားကဒီနေ့ထိတောင်အောင်သူ့ရဲ့အသင်းတော်ကိုသူတည်ဆောက်မယ်လို့ပြောတဲ့အချိန်မှာတည်နေစေတော်ဘုရားရှင်နဲ့ဖြစ်ပါတယ်ဟာလေလုယာကျောဘုရားရှင်ကျေးဇူးကိုချီးမွမ်းတဲ့ဘုရားရှင်ကောင်းမြတ်ပါလေကျောအသင်းတော်ပေါ်မှာဆိုမှဒူဝဝင်ခံကြရအောင်တင်းနဲ့တောင်းဖျားရှင်ကောင်းမြတ်ပါတယ်အသင်းတော်ပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်အသင်းတော်ပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်အသင်းတော်ပေါ်မှာအာမင်ဟာလေလုယာဟာလေလုယာဖျားရှင်ကောင်းမြတ်ခြင်းကိုဝင့်ခံတော်ရဲ့တာမီတယောက်စနဲ့ဖျားရှင်ထူဝဲကောင်းကြီးနေပါစေပြီးနောက်မှာရှိရသူတွေနဲ့ပြန်ပြီးမှမိတ်လက်ဆွဲနှုတ်ဆက်ရဖျားရှင်တကယ်ကောင်းမြတ်တယ်နော်မိတ်ဆွေတကယ်ကောင်းမြတ်တာဖြစ်တယ်ဆိုမှနှစ်ယောက်သုံးယောက်လောက်ကိုပြန်မှသက်သေခံကြရအာမင်ဟာလေလုယာအာမင်ဟာလေလုယာဒီနေ့ဘုရားကျေးဇူးတော်တသက်ကြောင့်ယုံကြည်သူတာမီတယောက်ဆံမိတ်ဆွေတင်များကိုလည်းတွေ့ရလို့ဘုရားကျေးဇူးတော်ကိုချီးမွမ်းတယ်ကျွန်မအရင်ဦးဆုံးကျွန်မတို့တကယ်စောင့်မျှော်နေတယ်ကျွန်မတို့ချစ်ရတဲ့လေးစားရတဲ့ကျွန်မတို့ရဲ့ဆရာဖြစ်တဲ့ဆရာမူတော်ကိုကျွန်တော်အထူးပဲကြိုးစိုးချင်တာဖြစ်ပါတယ်ဆရာကမြန်မာပြည်ကနေပြီးမှဒီကိုရောက်ရှိလာတာဖြစ်တယ်ခဏလောက်ဆရာမတည့်ရပြီးပါအားလုံးအားရပါလက်ထပ်ပြီးမှဒီမှာကြိုတင်ကြရအောင်ဟာလေလုယာအထူးပဲကျေးဇူးတင်တာဖြစ်တယ်
siaga US nanya kan ini mah ni mah biaya udah debat macam itu je deh, tapi ini mah jenis loh jangan debat fana lah je deh. Hallelujah. Soro pemain ni cari kan ini ni niara mana cari kan ini mah cuma udah dek cih baby mah ini mah cuma usir dia yang cintu tu yang si dia go cih baby nak buat orang tak jumpa yang dia yang si dia itu cuma pemain jenis go tu yang cih mana je deh. Hallelujah. Cuma cuma orang lama dia go biasa ni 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 nak buat orang boleh dulu akan dia awal yang si dia go pay call cih mana lo. Tinggal ni cuma tena mana, cuma orang Australia fokus pada worship center mana, cuma cuma ni ni pertama uzon, layak bawang cuci desun, cuma di ni agan ni, cuma cuci desun apa je balai, lo air itu cak, ni misi ni agan ni, kanal orang mesti ya bawa, cuma cuma ni ni pertama uzon, ni orang ni wujud gogo aje season mana pertama uzon layak bawang desun, ini kanal orang mesti ya bawa, mudah sih mana, macam mana mesti ya bawa. Mati ya bang, macam mana? Alam lekau di mana? Ayah bayar tanah saya. Nama ni kau mana? Nama ah saya ni nama macam mana? Lo, ini saya kiri ni, woh, pih pih jawa, pih kama, lumba ini mati yang cek pih yang dua, cuma di ni ada Yesus nama ni dia lo balik. Tiang cai ni mabi, yang sini tiang sini kau cipi bazi. Atau yang Yesus dia nak hidup, atau ni boleh tampanya ni lari, atau di pawai cian ni lari, atau yang Yesus dia mana? Lo, di kene. Piala itu cetak nolong dana. Di ni ama yang si lanjut do. Yang jitu tami piala sini bama piala saya cuma kau ni cakap bahasa. Amin. Cuma aku cuma. Cina jangan nengai go. Cuma cina luar le lo. Pasal le sura. Di ni chance sini ni matuar orang ni. Kehal eh nak buat orang ni macam orang yang apa yang berapa pale. Air itu cuma di ni cina jangan ya go cina luar le. Cuma lo alam TV le time di ni niaga ni sabi ma. Cuma lo ye. Nampak siwe ni aku naik mas sape yang doang apa sih desa jamu cuma dunia ni cuma cina lori mana tiap mana tenang go mana kau naik leza ngagan ni sape macam ni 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 tau naik tipe balai lo piye kama mana kau naik kue lawan ni sape macam lo morning tea semua dunia macam lo pin sentah macam balai ni tu meso naya pawai boleh yang dua Yesus nama naik peko balai mana kau naik kue ane sape macam lo morning tea semua lepe ni moga pin sentah macam Kau naik lisa ngaga saya mah prisonership saya mah senaya ni saya mah cuma tenang doa mah cepat eh tenang cendera mah cuma ni lisa ni aku le lalolol insan tama cipta baca bahama masoi insiam lu berde insis nak bodoh kan yang naik boleh baca cuma insan tama cepat eh lu eh baca jauh si naik naya pawai boleh baca Yesus nama naik peko baca ni ni tau naik mah bibi mah Nya kau ni naik mah, lontar siwe gopian lah, yang sah ni doang apa dia suruh jangan gopian cina luar eh, tenir lah ni kan ni, bodoh ni tu, tau ya selama cina tu juga apa macam ni, lo air baca, ni masih doh kau ye, mesuwe tengah cina sih esok ni, lassen kau ni mampir baca bah, yau si dah lah, yau pawai pun yang tu, di ni kan ni cuma cina luar eh, yau si dah kau Yesus nama naik take kau luar eh lo, pilih kama cuma tenir lah ni mah, seni ni lah mah. Sajang wibu gopal chen season go, sajang sudang chen season go, mana senaya ni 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 tong naik di cuma ni emawe, selalu kilo ni lah, siapa yang ada cak, tiap ni naik ushabi mata ni yang ati ti tu, kozabi sudang go yang tu, ati naik tu kozabi sudang go yang tu, ayam silang go di ni agan Yesus nama ni pekau balai lo, cuma lo, ni sudang cima, Australia tu Thailand masih do, ati naik tu cuma lo sudang lah tu deh, apa dia kama? Ni mana ni cik tu cakap ini ni mak usah tu sudang jalan ke balai lo air tu cakap jam sini sahaja sudang cek sisi mana ya pawan pun yang tu dunia kan ni isu nama ni cik ni luar balai lo tu kan cik tu ni yang sini biasa sudang tu biasa amen hallelujah hallelujah ni yang kau dia ini nak buat doa tu sendiri sih balai le Amen, Hallelujah. Pihak Yesus itu tu kan cuma mana ni ni pihak sih penting tahu tu ni cakap lisa ya le Reverend Doctor Dam Swamu, jemaah pihak fokus pe assembly itu nua senior pastor pihde nak buat donasi ya go, aro lekau di mana ayah bayar cuci kaya. Hallelujah. Amen. Hallelujah. Alam buat cimia tu Yesus nama naik ke separe, ni kau jawab adalah. Jawab. Happy New Year. Happy New Year. Kau cimia ingat nanti cuci bazi. Amen. Jono. Lagi retrosa, mereka bidang sutrosa juga fokus per assembly mitasu ye, no konsep tamu itu kuat, yang gumiu masih ye fokus per assembly mitasu alu ye, no konsep tamu deh,
ျွန်တော်လည်းအတူတူပါလေယူဆောင်လာပါတယ်အထူးဖြင့်ကျွန်တော်အမျိုးသမီးဆ ्याम မညာကဒီနေ့မနေ့ထက်ကတလဲလဲပြောပါတယ်ဒီနေ့ဖတ်မြို့မှာရှိတဲ့ယုံကြည်သူမိဘညကမှတယောက်စီတိုင်းကိုယေရှုပြု၍ကျွန်မကိုစားလူကုန်ဆက်တာပြပါလို့ယောက်စီတိုင်းဖခင်ကောင်းချပြပါစေလို့ပြောပါတယ်အာမင်ယေရှုတော်ကိုချီးမွမ်းပါတယ်အခုလိုဒီကောက်ပတ်မြူမလာပြီးတော့ဒီမှာရှိတဲ့ယုံကြည်သူမိသားစုတွေနဲ့ပြန်လဲဆုံစီရတဲ့ခွန်ဟာကြီးမလာဆောသောဘုရားခင်ရဲ့မျက်နှာတာနဲ့ကောင်းကြီးတသက်ကြောင့်ပဲဖြစ်ပါတယ်လို့ဘုရားခင်နာမတော်ကဘုန်းကြီးပါစေ။ကျွန်တော်တရားမဟောခင်မှာအခဏတော့ကျွန်တော်တို့ဆုတောင်းကြရအောင်။ကျွန်တော်တို့ဒီနေ့သတင်းကြတာကဒီမှာဆ ्याम စွန်ချင်ရဲ့ဦးလေးကဟိုမနီကဒီမှာလေဘုန်းတော်ဝင်စားသွားတာဖြစ်ပါလေ။အဲ့ပါဆရာကံပြီးလို့ကောင်းပါလေ။သူ့အဖေရဲ့အောက်ကဖြစ်ပါလေ။ဟိုစရောတင်းလာနေမှာရန်ကုန်မှာစာပနဝိပုကုကချင်းနဲ့ယူဝေးမှာအကျိုးဥဆောင်ကြမှာဖြစ်ပါလေလို့အဲကြောင်းဆရာကံပြီးဆိုတာကဆမစွန်ချင်းပြီးတော့မှာညကို3ယောက်ရှိပါလေ။ညမ2ယောက်ဆိုအလုံး5ယောက်တည်းမှာယောက်ျားလေး3ယောက်တည်းမှာသူကသူ့ဘေးရဲ့အောက်ကဦးလေးဖြစ်ပါလေလို့ကျွန်တော်တို့ရန်ကုန်မြို့ focus per assembly ရဲ့ပထမဦးဆုံးတော့တာသနာပြုဆရာလေးဖြစ်ပါလေသူကိုကျွန်တော်တို့ဧရာဝတီတိုင်းပသိမ်မြို့မှာသူနဲ့သူ့အမျိုးသမီးတင်မြတ်ချင်းဆိုတာကဒီကတော့ဘေးရဲ့အမဖြစ်ပါလေသူဇီမောင်တော်ကိုကျွန်တော်တို့ပသိမ်မှာသာသနာပြုအစီအအနေနဲ့စီလတာ1900ပတ်ဝန်းကျင်ကဖြစ်ပါရင်အနှစ်နှစ်လား3နှစ်လားတို့ပသိမ်မြို့မှာတွားပြီးတော့သာသနာပြုခဲ့တာကနေပြီးတော့ပြန်လာတယ်ဒီကမှာအစုပ်တီဗီယောဂရပြီးတော့ကျွန်တော်ချင်းနဲ့ရန်ကုန်အောင်စာတီဗီအထူးကုစေယုံကြီးမှာဟိုဝေဒနာကိုပြင်းထန်စွာနဲ့ကာလကြာစွာခံစားခဲ့ရတဲ့သူပါဘုရားသခင်ကအခုချင်းတမ်းကြီးဖြစ်လို့သူသားကိုသူရဲ့ရင်ခွင်ထဲမှာအနာယူမှုရုပ်သိမ်းတော်မူပြီးဖြစ်တဲ့အတွက်ကြောင့်ကျန်ရစ်သူသားနဲ့ဇနီးနဲ့အိတာဆွေတွေပေါ့နော်ဖျားခင်နဲ့ကျန်ရစ်သူဆွေမျိုးတွေအခုတို့စာမျိုးမှာဆိုရင်ကိုကစနီနီညပေါ့တို့ရှင်မအခုဇမဆွမ်းကြီးရဲ့ဖခင်ပပလိုအိမ်မှာဆရာတို့စာမျိုး focus ပါဆံမီအိတာဆွေကိုချီမနဲ့တိတ်အစီဝေလုပ်နေတဲ့အချိန်ကာလဖြစ်ပါမယ်ဒီရကောင်းပဲရန်ကုန်မှာလေပရမယာမနော်ပလမေပရမယာပလေမှာကိုကြီးမာတို့လက်တက်အစီဝေးလို့နေတဲ့ချင်းဖြစ်ပါလိမ့်မယ်လို့ခဏလောက်စုတောင်းကြရအောင်ဒီရခါမှာဒီမှာရှိတဲ့သမီးနော်ရုပ်ပရုစီရဲ့ဝလီဝလီဟုတ်လားဝလီအပုံရဲ့ဒီအငယ်ဆုံးလေမနေ့ကလည်းမနေ့ကပဲဘုံတော်ဝင်စားသွားတယ်လို့ကျွန်တော်တင်ရပါလေအဲ့ဘယ်မှာလဲရန်ကုန်မှာလားရန်ကုန်မှာလားဟုတ်ဆိုတော့သူတို့လည်းကျွန်တော်ဒီမှာလည်းမနေ့ကဘာလဲဆိုရင်တော့ဇာပနာခန္ဓာလို့မှာပါတယ်လို့အကြောင်းဒီလူဝနဲ့ကြည်ပွဲတဲ့မိသားစုတွေအတွက်အထူးဆုတောင်းရအောင်အကြောင်းရိုစီရဲ့အမေစံဒီနေ့လာဖို့အာရောက်ကမှလေရောက်ကမှဘယ်လိုကြံဟုတ်လားဟမ်အမေအမေဟမ်ကြည့်ရလေ။အော်ဒီရီ sorry ။ဆရာဖျားခင်နဲ့တိတ်မှုစွတ်တော့ပြရအောင်နော်။ပုံမှန်သွားပြရတယ်။အထူးအထူးနဲ့တိတ်မှုပြီးတော့ဒီကျဲမှာကျွန်တော်တို့မတိလိုက်တဲ့ဝန်내ကြီးခွဲတဲ့မိသားစုတွေရှိခဲ့တယ်စွတ်တော့ပြချင်ပါလေရှိပါသလား။အားဖြင့်စွတ်တော့ပြချင်ပါလေ။ကျွန်တော်တို့အကြာမီရတယ်ဒီမီတာရှိခဲ့ပါတယ်ဆိုကျေးဇူးပဲပြောနိုင်ပါတယ်။ဒုမို့အပြောချင်မှာဟုတ်စင်လေးရပါတယ်ဗျာ။ဟိုဥတရိယလေးဆိုရင်စုတောင်းရအောင်။အာမင်ဒီမှာတူပါစုတောင်းပေးအောင်။ဒါဝန်နဲ့ကြီးခွဲတဲ့လူဒီမဟုတ်ပဲနဲ့ဖြားနာတဲ့လူနေမကောင်းတဲ့လူနာမကျန်းဖြစ်တဲ့လူအခုခုဝေဒနာကစားတဲ့လူများရှင်ဖြားခင်သူရှိတဲ့နေရာမှာထူးထူးထိပ်ပြီးတော့ခရတော်ပြပါပြောလဲ။ဒီနောက်နှုတ်သုံးဟာငါ့ဤနာမ၌ရှိရဆိုရင်တယ်လို့ရအလေမှာငါရှိတယ်။တင်းတို့နှုတ်သူကငါ့နာမ၌သဘောတူညီစုတောင်းနေဆိုရင်
ဒီလိုကောင်းတော်စုကောင်းကင်ဘုံနဲ့ရှိတော့အကမေတော်ဗျာနာညောင်းပြအဖြစ်ပေးမယ်လို့ဒီတော်လာတဲ့အချိန်ပဲအခုကျွန်တော်အတင်းတော်မှာတရားနဲ့တရားဆုတောင်းပေးခြင်းနဲ့အလွန်အရှိန်ကြီးတာဖြစ်ပါတယ်အကြောင်းမို့အခုလိုတရားနဲ့လူရှိရှိတထူးဆုတောင်းပေးအောင်ဝန်ကြီးကြီးခွဲတဲ့လူတွေဆုံးရှုံးနေနာသွားတဲ့လူတွေရှိခဲ့တယ်များရှိရင်ကျွန်တော်အထူးဆုတောင်းအောင်ကျွန်တော်ဒီမှာလာမောအစတော့ကမြွှေညကိုတောင်းနာမည်ဘယ်လိုလဲအဘူရိုလင်းနော်ရင်းနော်လင်းနော်လင်းဦးနော်လင်းလေတော်လီဝိဒနာခန်းစားရကြပြီလို့သူပြင်ရတာပါလေအနည်းကြော်ကြပြီဘလိုပဲကုကုဟိုလူပညာလူအစွမ်းနဲ့ဆိုတော့အခုဒီတော့မပြောနိုင်တဲ့အတွက်ကြောင့်ဘုရားရှင်ကလည်းသူ့ကိုထူးထူးထိပ်တော့အန်အဘယဘုရားတကူနဲ့ဂျမ်းမချင်းဘလိယကိုဦးနော်လင်းအတွက်တို့တရားဆိုသူတို့နာမည်ကျမ်းနဲ့ကြားရတယ်ဒီနေ့ညဒီလာတော့စွတော်ကမေးလို့တော့ကြားရပါလေအထူးသီးစုတရားဆိုတော့အလုံးမတည့်ကြောင်းစီစုအကြောင်းအခုအချိန်မှာအားလုံးစွတော်ကြရအောင်ဩဟာလေလုယာဩဟာလေလုယာရပါလေဒီကြံရမလေးဒီခရီးရှင်Jesus de mare. O ji ji ko pyet chin mun chin lo su pro ve le. Ka te shin Jesus na mare su taw ja mare ba pya. Amen. Jesus de mare a lo pyet tai na ba le. Hallelujah. Amen. Pya kin ga di na taw ne 73 khu ni tha de chin lo သူရဲ့တာသမီတွေအတွက်ကောင်းချီးမင်္ဂလာနဲ့ဆွဲကြပါဘယ်လိုကောင်းချီးလဲဆိုတော့ minus to plus အလုံးပြောပါ minus to plus minus to plus အနုလက္ခဏာမှာအပေါင်းလက္ခဏာတို့ပြောပါအနုလက္ခဏာမှာအပေါင်းလက္ခဏာတို့ကျွန်တော်တို့နွန်ခဲ့တဲ့2000စနစ်နဲ့ကုန်လွန်ခဲ့တဲ့နေ့နေ့တွေကြီးစွာကြောင့်အောင်မြင်စွာနဲ့ဒီဆုံးသွား၍2013ဆိုတဲ့ဘုရားခင်ပြီးတဲ့နိမင်္ဂလာရဲ့မှာကျလို့ဝင်ရောက်လာကြတာဖြစ်ပါတယ်ဒါကြောင့်မို့ဒီ2013ခုနှစ်ကိုဘုရားခင်ကျွန်တော်ကိုသူရဲ့ချစ်တဲ့သားသမီးတွေကိုကောင်းချီးပေးဖို့နေ့ပေးတာဖြစ်တယ်ဟာလေလုယာအာမင်နေ့တစ်နေ့မှာဘယ်နှရက်ရှိလဲ300နဲ့65ရက်ဆိုဒီနေ့ပါလိမ့်တယ်ဘယ်နှစ်ရက်ရှိပါပဲဟုတ်20ဆို365ရက်နဲ့20တော့340ပါဆော2013ခုနှစ်မှာဘယ်နှစ်ရက်ကျန်နေလဲ345ရက်ကျန်နေတယ်ဒီ2013ခုမှာရှိအနာဂတ်မှာ345ရက်ကျန်တဲ့နေ့ကာလတွေဟာဒီမှာထိုင်ကြတဲ့ဘုရားသခင်တယောက်စီနေတဲ့အနုလက္ခဏာနဲ့အပေါင်းလက္ခဏာလက္ခဏာဖြစ်မဲ့နေ့တွေဖြစ်ပါအာမင်အခုဒီဘုရားပြောင်းချင်ပါအာမင်ဘာဖြစ်လို့လဲကျွန်တော်မြန်မာနိုင်ငံမှာဟိုပြက်ကလေးရှိတယ်ပြက်ကလေးမှာပါရေးထားလဲဆိုတော့လူတိုင်းတော်များအယုံကြည်ရှိရတဲ့လူကြီးတယ်ပြဿနာမှာပြက်ကြိမ်ရမူရည်ရတဲ့ရေရစာပြက်တာတချို့ကလေးပြက်ကြိမ်ဒီမှာလည်းလည်းငကားကောင်းမြောက်တော့လည်းဤတောင်တို့တောက်ကောင်းငကားကောင်းတောင်တို့လည်းဤမြောက်တို့တောက်ကောင်းစသဖြင့်အယူဆအမျိုးမျိုးတွေရှိကြတယ်တဒီနေ့ကရင်မကောင်းဘူးဆက်လက်ပြောရဲလူကြီးလက်ရှိဒါမဲ့တမန်ကျမ်းစာကိုလေ့လာတဲ့အခါမှာစာလံ138အငယ်24စာလံ138အငယ်24မှာပြောရတယ်ကျွန်တော်ကဝင်လိုက်ဆိုရအောင်ဤနေ့ရဲ့ဒီနေ့ရဲ့ဒီသာရဘုရားသာရဘုရားစီရင်တော်မူသောနေ့ရဲ့ဖြစ်ပြီစီရင်တော်မူသောနေ့ရဲ့ဖြစ်ပြီယနေ့ယနေ့ဝမ်းမြောက်ရှင်လန်းကြကုန်ဟာဘုရားရှင်လန်းကြကုန်ဘုရားသားသမီးတွေအတွက်မ
နေ့စီတိုင်းကဘုရားကစီပေးတယ်ဖြစ်တယ်။အာမင်။အာမင်လာနေ့ဆိုမရှိဘူး။ဘုရားကကျွန်တော်တို့ချစ်တဲ့ဘုရားကကျွန်တော်တို့ကိုချစ်တဲ့သားသမီးတွေပဲ။အာမင်လာယေရှုတရက်မှမလုပ်ပြဘူး။အာမင်။ကောင်းချီးပေးမယ့်နေ့မင်္ဂလာပေးမယ့်နေ့ဒီပဲပေးတာဖြစ်တယ်။အာမင်။ဟာတခုပြောမယ်။ခင်ဗျားတို့မှလည်းသားသမီးတွေရှိရမယ်။ခင်ဗျားတို့တန်နိုင်တဲ့ကိစ္စဆိုရင်သာသမီလူသားအမင်္ဂလာနေ့ရက်လို့ဖန်ဆင်းနိုင်ကြဆိုရင်ဖန်ဆင်းမလားမဖန်ဆင်းပါဘူးငါသာသမီကြီးကြီးရရင်လမ်းကူလီလို့ပါစေငါသမီးကြီးရရင်တော့သူမြိုင်မှာအင်ဖော်မဖြစ်ပါစေအမေစီစီရှိလားဘာမမို့ရီတန်အောင်ငါသမီးလေးကြီးလာရင်တော့ကျောင်းဆရာမလေးတော့ဒီနာပြည့်ဆရာမလေးတော့ရှင်နေမှတော့ငါသားလေးကြီးရတော့စစ်ဘူဒီမောင်နဲ့တို့ဆရာဝန်အင်ဂျင်နီယာဆက်ပဲမျော်ပေးအကောင်းဆုံးမျော်ပေးတယ်မလားကျွန်တော်လူသားမိဘတွေရတော့တလို့ကောင်းကြီးမျော်လင့်ပေးတယ်ဆိုရင်ကျွန်တော်တို့ကိုတစ်ဖက်သက်တော်မြတ်တာနဲ့သူ့ရဲ့တပါးတီတော်သားတော်ကိုပြီးတော့မူတည်တယ်အောင်ချစ်ကောင်းမလို့ဖျားပြန်ကျွန်တော်ရဲ့စိုးကြိုးရက်တွေအပြင်းစင်ဘူးဆိုတော့လုံးဝယုံကြည်စေချင်ပါတယ်အာမင်ဟာလေလုယာအာမင်ဘုရားကျမ်းစာပါခလုံးလေအင်းဒီယတီထာဝရဘုရားစီနောမတော်နေ့ရဲ့ပြည့်ယနေ့ဝမ်းမြောက်ရှင်လန်းကြကုန်ပါနေ့စင်နိုင်တော့ဒီဘုရားကချစ်တဲ့သားသမီးတွေအတွက်မင်္ဂလာပြန်ဘာဖြစ်လို့လဲနေယစရာထာဝရဘုရားပိုင်နာပြီ။အာမင်။လောကမှာသိပ္ပံပညာရှင်တွေဘယ်လောက်ပဲပေါ်ထွန်းပြီးတော့အသိပညာအသက်ပညာကြီးထွန်းကားပြီးတော့ရှိတူတက်နေတယ်လို့ပြောပြီးမယ်။အချင်းကိုဖန်ဆင်းနိုင်တဲ့လူတယောက်မှမရှိသေးဘူး။အာမင်။အချင်းကိုဖန်ဆင်းနိုင်တာထာဝရဘုရားတပါးကြီးတာဖြစ်တယ်။အာမင်။နေယကိုဖန်ဆင်းတာဘုရားပြန်ပြီ။လူတွေကစက်တည်းမျိုးမျိုးလုပ်နိုင်တယ်။ယောဂမျိုးမျိုးကုနိုင်တယ်။ဟုတ်လဲစီမီဒီလုံးနဲ့ကွန်ပျူတာတွေနဲ့အမျိုးမျိုးတွေခက်ကြစမ်းကြယ်နေပါလေဘယ်တော့ပဲစမ်းကြယ်ပါစေအချင်းကိုဖန်ဆင်းနိုင်တယ်လို့ဖန်တီးနိုင်တယ်ဆိုလို့ဆိုတယောက်မှမပေါ်သေးပါဘူးမပေါ်သေးပါဘူးအချင်းရဲ့ပိုင်ရှင်ဒီထာဝရဘုရားသားရင်ဖြစ်တယ်အာမင်နေ့ရဲ့သူ၏အရှင်သခင်ဒီထာဝရဘုရားသခင်သားရင်ဖြစ်တယ်အာမင်အာမင်နေ့ကိုပိုင်လို့အရှင်ဒီဘုရားသခင်ဖြစ်တယ်အဲ့တော့ဒီနေ့အချိန်နဲ့နေ့ရက်ဒီကာလတွေကိုပိုင်တဲ့အရှင်ကကျွန်တော်တို့သူချစ်တဲ့သားသမီးတွေအတွက်နေ့ရက်တိုင်းဟာမင်္ဂလာနေ့ရက်ဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်တို့ဟိုမြန်မာပြည်မှာမြန်မာလူအယူတွေရှိတယ်လို့ကျွန်တော်တို့ချင်းနေမှာလည်းအယူမျိုးမျိုးရှိတယ်ဟိုကလမ်းလျှောက်နေတော့ဟိုဟိုအကောင်တကောင်ရှင့်ကလေးတကောင်ကအကူလာတော့အပေါ်တက်တာလို့ရှိရင်နမိတ်ကြီးဖတ်ပြီးတော့ဆက်မသွားရတော့တာလို့ပါလို့ဖြစ်ကြတယ်။အိမ်ဘေးနာမှာချစ်စုပ်တွေတော်တော်လေးမြည်လာရင်ဆွေမျိုးတဲကတယောက်ယောက်တော့မကြခင်ကြွားတော့မှာပဲဆိုတော့အဲဒါကကြောက်ပရတညာလို့အဲလိုမပြောတဲ့ညာလေးလေရှိခဲ့မှုပါလား။ငါငါစိုးရီမြည်လာပြီရှင်။ဟာကျွန်တော်ပြန်ပြောတယ်ငယ်ငယ်တော့ငါစုတအားမမီစဘူးတအားမီလိုက်တော့ဆွေမျိုးတည်းတဲကတယောက်ယောက်တော့တခုခုဖြစ်တယ်။ဆောက်အတေးယုံထားတယ်ကျွန်တော်လည်းယုံတော့ငါဆိုရီတကုံအော်လာပြီးစစ်၆ဒလာမှနဲ့ချက်သိမ့်မိတော့ထားတော့လည်းသူသူရတီပေါလို့သူလည်းသူအော်နေရင်းနေတယ်ဆိုတော့ဒါကနေရင်းချောက်တယ်ဆိုကျွန်တော်ရဲ့ကျန်းစာထဲမှာအောင်ရှိရတယ်နေ့ရက်တိုင်းအောင်မင်္ဂလာနေ့ရက်တည်းဖြစ်တယ်ဒါပဲကျွန်တော်မှပြောတယ်ငငယ်ကအမလည်းအမိပြောတာယုံတယ်ဆိုတော့အမဟာငါဒီနေ့မြခုံးတကားလေတအားလုပ်တယ်တအားလုပ်တယ်ငါတော့ဒီနေ့ငိုရမယ်တဲ့ဆိုကျွန်တော်လူသားတွေကမကောင်းတဲ့ဘက်ကနေအရင်နှမိတ်ပါကြတယ်ဒါပေမဲ့တကယ်ယုံကြည်သူကောင်းမြတ်တော်မလို့ထာဝရဘုရားကိုယုံကြည်တဲ့ကျွန်တော်ယုံကြည်သူတွေကချမ်းသာတဲ့ယုံတာဖြစ်တယ်အာမင်အဲ့တော့ဒီနေ့ချမ်းသာမှပြန်လာနှုတ်ကပတ်တော်မှာလာရအောင်ဂတိတော်မှာကောင်းမြတ်တဲ့ဘုရားရဲ့ပေါ်မှာလာမယ်ဆိုပါပြောတယ်ဤနေ့ဒီထာဝရဘုရားစီရင်တော်မတော်နေ့ဖြစ်ပြီဒီနေ့ဘာလို့ဝမ်းမြောက်ရှင်နာကြကုန်Hallelujah. Amen. ကျွန်တော်ကဝမ်းမြောက်စရာအကြောင်းခိုင်လုံတာရှိပါသလားရှိပါတယ်။ဒါကြောင့်လေ
နေ့ရက်တိုင်းဒီကျွန်တော်တို့ကိုချစ်တော်အဖဖခင်ပိုင်နာဖြစ်တယ်။အာမင်။ကျွန်တော်တို့ကံတရားတော့မယုံပါဘူး။ဘုရားသခင်ကောင်းခြင်းကိုပဲယုံတာဖြစ်တယ်။ဒါပေမဲ့ကံကောင်းတဲ့ကံဆုတယ်ဆိုတာအတုံးကများတယ်ဆိုတော့ကံနဲ့ပြောလူတွေဘုသူဘောတတ်ကြတယ်ဆိုတော့နေ့ဒီနေ့တိုင်းဟာကျွန်တော်ကံကောင်းမဲ့နေနေဖြစ်ပါတယ်။ဟုတ်ပါသလား။ဟုတ်ပါဘူး။ကောင်းစားမဲ့နေနေဖြစ်တယ်။အာမင်။အာမင်။အာတချို့ထားလာနေကွာအာငါများတော့အိမ်မက်တော်ဆိုးတယ်ဒီနေ့ဗာမြတရင်ချမလဲတယ်လီဖုန်းမိတန်ကြားလိုက်ချက်သိမ်းဝေးတာပဲကြောက်နေတာပြောရှင်အဲ့ဒါတွေကစာဒမန်နိုင်ရဲ့တမင်တက်တက်ချင်းချောင်းမှုနဲ့စာဒမန်နိုင်ရဲ့ဖြီးစင်းလိညာမှုကိုယုံကြည်ရဲ့ယုံကြည်မိလိုက်တာဖြစ်တယ်ဒီနေ့အရာဒီလွမြောက်အရာအယောက်စီနေပြကောင်းကြည့်ပေးပါစေအာမင်အားလုံးပြောပါနေ့ရက်တိုင်းတို့ဒီနေရတိုင်းချေချေလေးပြောမှာနေရတိုင်းတို့ဒီနေရတိုင်းတို့အချင်းတို့ကိုချစ်တော့အချင်းတို့ကိုချစ်တော့အချင်းတို့အဖဖခင်ကအချင်းတို့အဖဖခင်အချင်းတို့အတွေ့အချင်းတို့အတွေ့အကောင်းဆုံးအကောင်းဆုံးပြင်ဆင်ပေးတော့ပြင်ဆင်ပေးတော့နေရတိဖြစ်တယ်နေရတိုင်းတို့ဒီနေရတိုင်းချင်းတို့ကိုချင်းတို့ကိုမင်္ဂလာမင်္ဂလာဖြစ်စေမယ်ဖြစ်စေမယ်နေရတိတာဖြစ်တယ်နေရတိတာဖြစ်တယ်ချင်းတို့ဒီကျွန်ုပ်ကိုချစ်တော်မူသောကျွန်ုပ်ကိုချစ်အဖဖခင်အဖဖခင်မေတ္တာတော်ကြောင့်မေတ္တာတော်ကောင်းစားမဲ့သူဖြစ်တယ်ကောင်းစားမဲ့သူကြီးပွားတူတဲ့မဲ့သူဖြစ်တယ်ကြီးပွားတူတဲ့ဂျမ်းမာမဲ့သူဖြစ်တယ်ဂျမ်းမာမဲ့သူဖြစ်တယ်တူတဲ့မဲ့သူဖြစ်တယ်တူတဲ့မဲ့သူဖြစ်တယ်ကျွန်ုပ်အဖဖခင်ရဲ့ကျွန်တော်ဖခင်ယေရှုတော်ဒီယေရှုတော်ကျွန်ုပ်အတွက်ကျွန်တော်အတွက်ထားဝစင်ထားဝစင်လုံလောက်နေတာဖြစ်ပါလေလုံလောက်နေတာဖြစ်တယ်အာမင်အာမင်တေကုတ်ကြီးနိုင်ပါဘုရားအာမင်Hallelujah. Amen. ဘာဖြစ်လို့ကျွန်တော်တို့ဒီအနုလက္ခဏာအရှုံးဘဝနဲ့အပေါင်းလက္ခဏာအကောင်းဘဝကိုပြောင်းနိုင်တယ်လေ။အခြားကြောင့်မဟုတ်ဘူး။ကျွန်ုပ်ဘုရားသခင်ကောင်းမြတ်ခြင်းကြောင့်ဖြစ်တယ်။ Amen. အခြားကြောင့်မဟုတ်ယေရှုကြောင့်ဖြစ်တယ်။ Amen. ကျွန်တော်တို့ဒီတစ်ချိန်လုံးကတကယ့်အနုလက္ခဏာဖြစ်တဲ့လူသားတွေဟုတ်ပါတယ်။နေ့စဉ်နဲ့အမျှအပြစ်တဲမှာနေမှန်ကြတယ်ဟုတ်ပါသလားနေစင်းနဲ့မြအပြစ်လောက်ကြတယ်အပြစ်ဒီစဉ်းစားကြတယ်ဖျားမကြိုက်ဘူးဆိုတာမတိဘူးလို့မတိတာတော့မဟုတ်ဘူးတိရနဲ့မကောင်းတာစဉ်းစားရင်ပျော်တဲ့လူဖြစ်တယ်ဒိတ်ဒိတ်ကလေးပျော်တဲ့လူဖြစ်တယ်ဟုတ်ပါသလားညမဟုတ်ဘူးလားယူတာတဲ့လူလည်းဖြစ်ပါစေဟုတ်ပါသလားဟုတ်ပါတယ်မကောင်းတာတွေတွေးရင် feeling တက်နေ search in route တာမှာကောင်းတာတွေကိုစဉ်းစားမဲ့အချိန်တက်မကောင်းတာတွေကိုစဉ်းစားတာကပုံများတယ်ကျွန်တော်ရဲ့အချိန်ရဲ့ပြတ်နေလူကြီးရှိမှတော့အကောင်းလူလူမျက်နှာထားကြတယ်ပြောဆိုဆက်ဆံကြတယ်ဒါပေမဲ့တကယ်ချိန်ကွန်ရှာမှာကြည့်မယ်ဆိုတော့မကောင်းတာနေတိုင်းပုံများတယ်ဟုတ်ပါလားဟုတ်ပါတယ်ဆရာဥပမာကျန်တာမပြောနဲ့အပေါင်းလက်လက္ခဏာဘက်ကနေတွေးတာဖြင့်အနုလက္ခဏာဘက်ကနေတွေးတာပုံများတယ်အဘယ်တော့ဒီမလဲမသိဘူးအတွေ့တူများရှိလေတာနှလုံးရောဂါနဲ့ပြတ်တခါနဲ့အဲ့ရနေမထားတော့ပဲမယောက်ျားနဲ့ငါကလေးတွေဘယ်လိုများနေမလဲ။ငါဇနီးနဲ့အာသမီဘယ်လိုများနေမလဲ။ရှောက်တယ်။ကျွန်တော်တကယ်တော့ကလေးမျိုးမနေတော့။ကျောင်းဆရာမတယောက်ငင်းချင်းတယောက်။အိမ်မှာလာတယ်တော့။မျက်နှာနီးနေတယ်။မျက်ခေါင်းကလည်းနည်းနည်းတတော်ငိုထားတော့ဘာသာဖြစ်နေတော့ဟေးဘာဖြစ်လာလဲ။မျက်နှာကြီးနေရဲပါမျက်မျက်စိကြီးနေရဲပါလား။ဟာအပြောနဲ့ငါတညလုံးငူထားတာဟဲ့ဘာလို့တညလုံးငူထားလဲဘာမှမဟုတ်ပါဘူးဘာမှမဟုတ်ဘဲနဲ့မလုံးငူရဒီလိုပါလို့သူတို့ကတမီးလေးတယောက်ရှိတာဒီတမီးလေးနဲ့စိတ်ရင်းနဲ့စဉ်းစားအသွေးအဖို့ဝင်လာတယ်ငါယောက်ျားများယောက်ရုပ်တရက်တည်သွားရင်ငါတို့သားမိဘလူများရှိဆက်တော်မယ်ဆိုတွေးရင်တွေးရင်နဲ့ငူခြင်းစိတ်ပေါက်တယ်ငါတကုံငူရတယ်ငါတညလုံးငူတယ်အာယောက်ျားလည်းချော့တယ်မချော့လို့မရအောင်ငါလည်းငါအာယောက်ျားကိုပြောထွက်လာ
သူရောက်ကြတော့ယောဂရှိလဲဆိုတော့အားလုံးတောင်းတောင်းမီဆက်တော့အမယမိမတော့တနည်းအားလုံးမတည်သေးတဲ့ယောက်ျက်တချို့တချို့ဟိုချိုးမှုချိုးမှုစားရလည်းမလို့ရတော့ဒီမှာလည်းတည်တာမဟုတ်ပဲချင်းလည်းလို့ဆက်ကျင်းစရာသာသမာနတိအလုံးလိန်ညာတော့သူချင်းလုံချုံစွာနေမဲ့ဘုရားသားသမီးတွေကိုလာလာချင်းချုံနေတယ်ဘုရားနေလေအသွေးအခေါ်ပြန်သာသနာလိန်နေဆိုတာကကျူကနှောင်းနဲ့လာပြောငါစာတန်ကနင့်ဟူငါညာတော့မယ်နော်သိတာနော်အဲ့လိုပဲပြောမလဲပြောရင်ခင်ဗျားယူမှာမဟုတ်ဘူးခင်ဗျားရဲ့အသွေးကနေအရတာရှိရှိနေဝင်လာအသွေးစိတ်ကိုရင်ကနေဝင်လာပြောသိရင်သိရင်ငါတို့မိသားစုနော်မလွယ်ဘူးဩစတြေးလျသားရောက်တာသူများတော့ငါတို့ကိုအထင်ကြီးမှာငါတို့ကတော့ဘာမှလည်းမဟုတ်ဘူးသူများတော့ငါတို့ပိတ်ဆံကိုရင်ကောင်းကိုနိုင်ရင်တားမြောင်းပါငါတို့ဒီမှာတော့ဤပဲဤပဲနဲ့အလုပ်လည်းမရဘူးစင်တလင်းမဆမ်းနေမြေအတွေ့ရမြောင်းမြောင်းနောက်အလုပ်လက္ခဏာဝင်နေဒီအလုပ်လက္ခဏာအတွေ့ရဒီနေ့ယေရှုနာမ၌ဖျက်ရအောင်ဟာလေလုယာဒီကောင်ကကျွန်တော်လွန်ခဲ့တဲ့ဆယ်နှစ်ကအမေရိကန်ရောက်ကြတယ်ကျေးဇူးတော်ကျွန်တော်ရန်ကုန်မှာဘုရားကောင်းကြည့်ပြတဲ့အလိုလေးကောင်းတဲ့အောင်လောင်းမြင့်နေဆိုတော့ကျွန်တော်နဲ့ကျွန်တော်ကလေးတွေကျွန်တော်မြို့သမီးတွေကိုအမေရိကသွားပြီးတော့နေတော့ဆရာမညာကအိမ်မနေတော့ရန်ကုန်မနေတော့တော့အိမ်မတူတူမလီလာနေတယ်ဆိုတော့သမင်းလည်းမချစ်ရဘူးပကံလည်းမစီရဘူးသမင်းစီလည်းမလဲဘူးအဝတ်လည်းမလျှော့ဘူးကားလည်းမမောင်းဘူးသမင်းမောင်းပြီးသားမှာนี่ดาซีนี่แหละปาสุอ่ะมึงตัวอ่ะหลุดราเต็นตันปีบุลูกกะลีดิปาดูแล้วสาระแล้วไปแล้วตึกพี่แล้วอ๋อไม่รู้อ่ะอเมริกายောက်တော့ทําเองแล้วตัวเชียอ่ะเลยอะวะแล้วตัวช่อยอ่ะเลยกาแล้วตัวมองอ่ะเลยไอ้ตันชิงเนี่ยเล็กตัวอะตีสิทธิ์เตยาฮ้อแล้วตัวเต็นตันปีดาแล้วตัวลูนาสู้ต้องปีดาแล้วอะกုံแล้วตัวสอตอตอลิเป็นบานเนี่ยเสียเยตตอๆเสียငါဘာလို့ဒီလိုလာတာလဲငါဘာလို့အမေရိကန်လာတာလဲငါလူချင်းနဲ့ရှိရင်ကျွန်တော်အိမ်ကောင်းပါလေစကော့တီဘာမချုပ်စီရရှိတော့လူရာရှိတယ်ဟိုအစင်းဝင်တယ်ယူဆိုသူတအားတက်တောင်းတက်တာဘဝနေတော်တော်ယုံကန်ရတဲ့အမေရိကန်ကိုရောက်တော့တော်တော်လေးစိတ်ကကြံပြီးတော့သူနေတိုင်းမှုတယ်နေတိုင်းကျွန်တော်ကိုအီးမေးလ်ပို့တယ်အပြစ်တင်စာပေးရတယ်ငါ့ကိုဘာဖြစ်လို့အမေရိကန်ပို့တယ်နေကြတော့ရန်ကုန်ဆရာအလုံးညီတော်ညီတော်နေတာကျွန်တော်မျိုးတွေတနေ့တော့လူငယ်တယောက်ကဘာလို့လဲဆရာမညာခင်ဗျားဘာဖြစ်လို့ဒီလိုစိတ်တက်ကြတဲ့စကားပဲပြောနေတာလဲခင်ဗျားနဲ့နေရာလဲချင်တဲ့လူတွေမြန်မာပြည်မှာအများကြီးရှိတယ်ဆိုတာနားလဲပါအမေရိကတာရောက်မယ်ဘာမှမဟုတ်ရင်လည်းကိစ္စအမေရိကမြေပေါ်နေပြီးဘုံဆိုလဲပြီးတည်နေတည်ပါစေအမေရိကသွားချင်တဲ့လူတွေလည်းမနေဘူးခင်ဗျားဘာလို့ညီးရလဲပြောလိုက်တယ်။ခင်ဗျားနဲ့နေရာလဲချင်တဲ့လူတွေအများကြီးရှိတယ်။ပြောလိုက်တယ်လို့ထားတယ်ကျွန်တော်။ဟုတ်တာပဲ။ဘယ်ညီမညီမညီရတော့စိတ်လုံးပြောင်းတယ်။ဟာလေလုယာ။ခင်ဗျားတို့ကဩစတြေးလျကသူတို့ကနိုင်ငံကြားလာပြောနေတာဘာမှလည်းမဟုတ်ဘူး။ခုမလို့ရင်ဘာမှမရဘူး။ဘုရားဘောမလို့ရင်ပဲစားမလဲ။မြန်မာပြည်မှာလည်းလုံးဝစားရတာပေါ့။သူများနိုင်ငံမှာလည်းလုံးဝစားရတာ။လုံးဝနဲ့စင်တလီစားနေတာတော့မကြီးစိုးတော့ပဲ။ဟုတ်ရမလား။အာမင်။ဒီလောက်တော့တော့တချို့ညီးနေတယ်။တသက်ပြန်စင်မပြန်လဲမပြန်ရဲဘူး။ဆရာအများကြီးကွာတယ်။ဘာဖြစ်လဲ။ဦးတကကျွန်တော်အမေရိကလို့ဒီဩစတြေးလျလို့မှဆိုအသားလေးစပေါ်လို့အသားတောင်တိတ်မစားချင်တော့ဘူး။စစ်သားစင်တိတ်မစားချင်တော့။ဆရာဟိုမစားချင်တော့။ဆရာဘယ်လိုမြင်ကြတယ်ဆိုဟင်ဒီရလောက်ပဲပူဆာစင်တယ်လေရှိရှိတယ်ပြီဆိုတော့ကျွန်တော်ရန်ကုန်မှာမိဘမဲ့ကလေးရှိတယ်ဒီအယောက်60ရှိတော့တနာလို့သူတို့သူတို့ကတာသိမကျွေးနေဘူးတပတ်မှတစ်ခါတော့ပုံမှန်မကျွေးနေတော့ကျွန်တော်စိတ်မသူတို့စိတ်မအောင်ကျွန်တော်တသိမ်းလာပို့မယ်ကလေးတွေပါစားချင်တယ်လေစားချင်တာချစ်ပြီးဆိုတော့
ောင်းတဲ့လူကြီးကျွန်တော်ပြောတော့ချက်ပေးမယ်ဆိုတော့အဲ့ဒီလေးကအချက်တယ်ကျွန်တော်သွားတယ်သူတို့လည်းကလေးတွေနဲ့ညနေစာစားမယ်ဆိုတော့အဲ့ကျွန်တော်မြေလေးကလေးတွေမြေပိုက်ပြီလာပြီးတယ်အာသူတို့တာဝန်ယူတဲ့ထိန်းတဲ့လူကြီးတွေမြေကလေးတွေအသားကောင်းကောင်းစားရလားတယောက်ဘယ်နှတုံးစီရတယ်လဲဆက်ကျွန်တော်မြေတော့တာဝန်ခံတဲ့လူကသုံးလုံးလေးလုံးစီရတယ်သမီးစီရခက်တာကလေးတွေကဘယ်တော့ပဲကြွေကြွေသူတို့ကအမြဲတမ်းချွေတာဆိုစားနေချင်တာတတုံးအပြင်းမကုန်နိုင်ဘူးလေ။ဒါဆိုကျန်တဲ့အတုံးကြီးလွန့်ပြစ်တယ်လားဘယ်လိုလဲ။မဲလွန့်ပြစ်မင်းနဲ့သူတို့တိတ်တိတ်တိတ်တာပြောခေါင်းကောင်းတော့မဝတ်ပတ်တာလေ။ဟာဟုတ်လား။ဘယ်ရစိတ်ဒီပိုင်းမတက်ဘူးလား။ဟာမတက်ဘူးလေ။သူတို့ကတော့ဖွက်တာလောက်မှအချင်းချင်းမတီးဘူး။တီးလို့ရှိရင်ခိုးကြောင်နဲ့တယောက်စားခိုးစားကြတယ်လို့ဆို။ဆောအဲ့ဒါအဲ့ဒီကျန်တဲ့တုံးတွေကိုသူတို့ဘယ်လိုစားလဲဆိုတော့အိုးဒီကချစ်တချို့ကလေးကညမှာချင်းအောင်တည်းမှာတယောက်တည်းနင်းနေအဲ့ဒါလုံးနေလို့ရှာနေရဲ့အရသာတွေ့နေတယ်ဆိုတော့နင်းတိတိလေးကြီးဖဲစားအဲ့လိုကြားတော့ကျွန်တော်မိအီတောင်းလေတာကျွန်တော်အမေရိကတွေမှာကျတော့အသားတွေပူလို့တုံနေရတယ်ဘုမကလေးတွေကျွန်တော်တို့ရဲ့တာဝန်ယူတဲ့ကလေးတွေအသားတွေကုန်တော့မစားရဘူးတငယ်ချင်းကခူးသွားမှဆိုလို့ဖတ်ထားရတယ်။နင်းနေစီဖက်ပြဆာဒါမှမဟုတ်ရှာနေတညာလုံးရစ်ချင်းတော်တဲ့မှာအဲ့ဒါစိတ်ခံနေတာ။ဆိုချူရိုခြေဆူးတော့ကျွယ်ဝတ်ဆော်ခန်းစားပြတော့ခြေဆူးတော့ကိုနားမလည်တော့တဲ့လူတွေဖြစ်ကုန်တယ်။အားအယောက်စီတိုင်းပြန်လဲပြတော့ခြေဆူးတော့ရည်တော်နေမှုဖြစ်ကုန်ချင်ပြီ။အာမင်။အာမင်။ကျွန်တော်လည်းတစ်ချိန်လုံးကမိပါမယ်ဖြစ်ခဲ့တယ်။အဖေမမြင်ဘူးတဲ့မိပါ။ကိုနဲ့တားရွယ်မှာအမိသားဆုံးဆင်းရဲတယ်ဆိုပါလေအသားမစားနိုင်တဲ့ဘုရားဆောင်တယ်ကျွန်တော်ဒီဒီကလေးတွေအကြောင်းကျတော့ကျွန်တော်အရာကျွန်တော်ဘုရားအတိတ်ကိုကျွန်တော်လေးပြရဆိုတော့ဒီနေ့မကောင်းစားမှုလို့မညီမိနဲ့ဒီလောက်ကောင်းစားတဲ့ဘုရားရောဟာလေလုယာအာမင်အာမင် praise the lord အာမင်ကျားရဲ့ကျွန်တော်တော့ကောင်းချီးပေးနေတယ်ဆိုတော့ကျွန်တော်တို့ဒီနေ့အတက်တာဘာဖြစ်လို့ကောင်းစားလာလဲအဓိကကျွန်တော်ရဲ့ကောင်းစားရခြင်းရဲ့အဓိကမာနကြီးယေရှုကြောင့်လာလေဖြစ်တယ်အာမင်အာမင်ဘာဖြစ်လဲကျွန်တော်ကတကယ်တော့အမင်္ဂလာကောင်းနေဖြစ်တယ်နေ့တိုင်းအဖြစ်ကိုစဉ်းစားရင်အဖြစ်ကိုပြောရင်အဖြစ်လုံးမှချိန်လိုက်အချို့စင်အတင်းမပြောရရင်အိတ်မပြောတဲ့လူရှိတယ်စာမဝင်တဲ့လူရှိတယ်လူတယောက်ယောက်ကိုအတင်းပြောရပြီစင်အလားအောင်ပြောလို့ရတနာရီကျွန်တော်ရဲ့ဘုရားတနာရီအခုနောက်ကဘတော်ဟောပြီးတဲ့စာအိတ်ခိုက်လာတဲ့လူတွေရှိတယ်အတင်းပြောရင်နိုးချနေတဲ့လူတွေရှိတယ်ဟောတယောက်ကြောင်းမမကောင်းကြောင်းပဲဟေးတိလာသူချီမလေးပါလီပါဖြစ်ပြီတိလာကြားအဟုတ်လားနိုးချနေတယ်တနာရီလဲနာတော့တယ်ခင်ဗျားချီမအကြောင်းကြတော့နောက်ကဘတော်ရင်းကြတော့ငါ15မိနစ်စာဟောတာနဲ့အိတ်ခိုက်ကျွန်တော်ရဲ့ဘုတ်တဘာဝကဟိုကအပြစ်တဘောနဲ့ပြည်တယ်ဘာဝကမကောင်းတဲ့ဘက်မှာကျွန်တော်စဉ်းစားတယ်အမင်္ဂလာကိုဝါသနာပါတယ်ဘာဖြစ်လို့လဲကျွန်တော်ဒီအာဒာနဲ့ဧဝအနေစဉ်းသက်လာတော့ချက်အပြစ်ကိုနစ်တဲ့ကုက္ကန္နနဲ့တက်ရှင်နေတယ်ဒါကြောင့်ဒီကုက္ကန္နဟာတနည်းအားဖြင့်ဒီကုက္ကန္နဒီတနည်းအားဖြင့်ပြောပြအပြစ်ကိုထုတ်လွှင့်နေတော့စိတ်ယုံကြည်ဖြစ်တယ်ထုတ်လွှင့်နေတဲ့စိတ်ဟုတ်ပါလားလောက်ကပါတော့ကျွန်တော်ထုတ်လာတဲ့နေတော့ကျွန်တော်နဲ့နေတဲ့ဆရာမတော်ကြံစနေမြတ်အဖေအန်အာဖိုးဦးဇာမပြန်ငါလေးကောင်းကောင်းအိတ်လို့မရတဲ့အခါမှာကျန်းစာဖတ်လိုက်တာနဲ့တပိုက်ပဲဖတ်ရင်အိတ်ကျော်ဟာအဖိုးကြီးအဖိုးလည်းပါတာကြီးမိုက်ပါဘူးလို့ကျန်းစာကိုအိတ်ငါရှိလို့ယူပါလို့တော့ပြောတယ်အဲ့တော့ယူတာတက်တက်ခါလို့ကြီးစစ်တယ်ပါဆရာတဲ့ကျွန်တော်တဘာဝကအကောင်းကိုလို့တာတဲ့အဆိုးကိုလို့တော့ပါလားအပြစ်ကိုထုတ်လို့နေတော့စိတ်အပြစ်အကြောင်းစဉ်းစားနေတာပြောနေတာအပြစ်ကဥမာကျန်းစာပရတော့အိမ်ငိုက်တယ်ဂူရီယာကကြည့်ရင်တော့တ냐လုံးကြည့်နေတယ်တ냐လုံးတော့ကြည့်တာမဟုတ်ဘူးတချို့က TV ရှိမှာငိုတဲ့လူကလည်းမနေဘူး
要送到威尼尼叫穆拉孙多的，怎么样嘛？啊，没有没有，面积亚大送我是吧？全比了三兰州大大哥，我的妈我的，这个西沙西沙的老在，啊，去苏兰莫跑，去庙古莫往梅路去了，啊，那把去庙拜三比了嘛，啊，那把去庙哎里回古回了嘛，是咯，怎么样西瓜也得古面有哦，印尼生的。请你别来呀！大妹，这看耶稣基督表送到为你呢，就在这种蒙古人不了解没呢？我也逃了，多没努力不着，这种蒙古人着。所以呢，这种得他，高那路那天，苏那路我过得那把路，我看那呢得行不呢？大妹妹，今天我们我也答应了，这路偏呢，就没有停过。dan mabibe ne kae de ne pitawara phaya phin de ta kye swin dan ni dan khan tai de lu ya chan lo di ba da mae pya thakin ga dan pi wo ma sin sa bae ne belu nga kaung chi pe nai ma le so a sin sa pe de thawara phaya phin amen da lo kra jo su le ta chin ba le chi ma lo ne ku ro mitta chanok ko pe mi nai do mitta Amen. Amen. ဘုရားရဲ့မေတ္တာဘယ်လောက်ကြီးပါလဲ။မချစ်တိုင်းမချစ်တိုင်းမချစ်အားနေတိုင်းအပြစ်ကျူးလွန်နေတဲ့ကျွန်ုပ်ကိုပဲ။အားလုံးပြောပါအောင်ကျွန်ုပ်ကိုပဲ။ကျွန်ုပ်ကိုပဲ။ပြန်ပြောပါအောင်။ကျွန်ုပ်နောက်တစ်ခါပြောပါအောင်။ကျွန်ုပ်ကိုပင်ဆိုတဲ့စကားပါလဲ။မချစ်တိုင်းဆုံးကျွန်ုပ်ကိုပဲ။မချစ်အားဆုံးကျွန်ုပ်ကိုပဲ။မိလာရဲ့အဲ့ဒီမေတ္တာသူကဘုရားရဲ့မေတ္တာတာကုံဆုံးချင်းရှိခဲ့မယ်ဆိုရင်ကျွန်ုပ်ကလည်းတော့မမီနိုင်တော့ဘူးတို့တော့ဒီနေ့ဘုရားရဲ့မေတ္တာကြီးကုံဆုံးချင်းမရှိတော့မေတ္တာဖြစ်တယ်အာမင်မချစ်တိုင်းဆုံးတော့ကျွန်ုပ်ကိုပဲမိလာတော့မေတ္တာအာမင်အမင်္ဂလာကောင်းကျွန်တော်ရှင်မကျွန်ုပ်တယောက်စီတိုင်းမိလာတဲ့မေတ္တာနဲ့ချစ်ဘုရားရဲ့မေတ္တာဖြစ်တယ်အာမင်ဟာလေလုယာအာမင်အာမင်အဲကြောင့်ယောဟန်ထဲမှာပါပြောလဲပေါ်လို့ငါတို့ဒီအပြစ်ရှိစဉ်ယေရှုခရစ်တော်ဒီငါတို့အပြစ်ကြောင့်အသေးခံတော်မူသည်ဖြစ်၍ဘုရားသခင်ဒီငါတို့အဘယ်မြတ်လို့ချစ်တော်မူသည်ဟုထင်ရှားလေရှိအာမင်ငါတို့ချစ်ထိုက်တဲ့အချိန်မှာအသေးခံတော်မဟုတ်မချစ်ထိုက်မချစ်အဆုံးသောအပြစ်လုံးနေတဲ့အချိန်မှာပဲငါတို့အသေးခံပေးတော်အောင်ချစ်တဲ့မိသားစုတွေအာမင်အာမင်ဟုတ်ပါချစ်ထိုက်ချစ်တဲ့လူတွေအသေးခံနေစဉ်တော်တည်အဲ့တော့ချစ်တယ်ချစ်တာတဲ့လူတွေအတွက်တည်ရဲတဲ့လူတော့ရှားသေးတယ်။ဟုတ်တယ်နော်။အခုမချစ်တိုက်မချစ်တာတဲ့လူတွေအတွက်အပြစ်မရှိတဲ့ဘုရားရဲ့သားတော်ကအသေးခံလိုက်တယ်။ငါတို့အပြစ်လွတ်ဘူး။ငါတို့ကိုစေချောဘူး။ငါတို့ကိုလွတ်မြောက်ဘူး။စေချောဘူးရန်အသေးခံလိုက်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်ငါတို့ဒီအပြစ်ရှိစဉ်ကျွန်တော်တို့ကလည်းလိုက်ဆိုပါဦး။ဒီနောက်ကဘတော်တော်တော်ပဲ။ငါတို့ဒီငါတို့ဒီအပြစ်ရှိစဉ်အပြစ်ရှိစဉ်ဘုရားခင်သားတော်ယေရှုသည်ငါတို့အတွက်ကြောင့်သေခံတော်မူသည်ဖြစ်၍ဘုရားခင်သည်ငါတို့အားအဘယ်မြတ်လောက်ချစ်တော်မူသည်ဟုထင်ရှားလေရှိဟာလေလုယာအာမင်ဟာလေလုယာအာမင်ဒါကြောင့်ယေရှုဘာဖြစ်လို့အသေခံတယ်ခင်မရနဲ့ကျွန်တော်အပြစ်ဒဏ်မခံစေဘူးကျွန်တော်ရဲ့အပြစ်ဒဏ်ကိုခံဖို့ကျွန်တော်ခံမဲ့အပြစ်ဒဏ်သူကခံလိုက်ရတယ်။ကျောင်းကမလုံနဲ့ဆိုရဲဆီယမအစည်းကဒုရံလုံလုံရှင်ချိန်တုံးနဲ့အရက်ခံတည်မြန်မာပြည်တော်ကအခုအစိုးရမှာတော့မရတော့ဘူးကျက်မြန်မာပြည်ကျက်ကျွန်တော်ရိုက်ခံရမဲ့ဒဏ်ကိုကျွန်တော်ကိုမခံစေတော့ဘူး။ယေရှုကကိုးစားခံလိုက်တယ်ကျွန်တော်တို့ကိုခံရမယ်ဒါအပြစ်ဒဏ်ကနေလွတ်မြောက်စေတော့ယေရှုဖြစ်နေတယ်။ယေရှုခနာလို့လက်ခုပ်တည်ပြီးအောင်ဟာလေလုယာ။အကျိုးခနာလို့ကြည့်အောင်ကိုရင်သူဝရဆာဒုတိယဆောင်အခန်းကြီး9အငယ်27အားလုံးခဏခဏကျွန်တော်ဒီမှာ
dalam pada cerita itu hari ini. Korang tu orang satu dia sama kencing angin esat. Jesus bicara orang awal ni lepas tu bila, apa yang jauh nih muka, piat kendi, apa ini kencing lo tu, malu apa jauh, apa sih lo tu, apa sih lo mui, apa ini kencing lo tu apa tu le, apa ini kencing lo tu apa tu le, Yesus, apa malu pura Yesus apa tu le, apa jauh nih muka piat kendi, apa ini kencing lo tu. Yesus go, ngaruh apa tu jawab dia? Apa sih lo tu? Apa sih lo mui? Setua yang, jauh muka, ngaruh di, tahu tu apa? Tahu Yesus apa? Piat kini sih lo nai, piama do tu, pimi jauh di. Tapi jauh cenderu kuza tu apa pih tu ale? Apa tu kama mula kure Yesus apa cenderu kuza apa tu ale? Apa tu apa le? Apa itu kahre? Tu ye apa itu kama malu pura piama cingu cingu rukun sahpi tuasi. Exchange, aku cingu Australia maya bisa English kali balai tu mian. Exchange lupa. Lupa apa je jeli? Exchange apa balai? Leherai dah. Leherai dah. Tu sa, kuyu, ku sa, tuyu. Ada apa kau le? Exchange. Cenderung ya pihku beliau juga, Yesus. Tu ya pihon macam tu cenderung apa beli? Let's stop beli. Amin. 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 Ajar guna terjemahan. Pihon maya nai di sebi. Amin. Cimiao cile kan sebi. Guna terjemahan. Cenderung apa beli? Pihon masih. Kupai pihon macam mana? Mau bu? Yesus ya pihon macam tu. Cenderu ya piama cincis ya. Amin. Cenderu ya ibu jalan apa bela? Yesus apa mati lagi? Tu Yesus ya piama cincu cenderu ya apa bela? Piama cincis. Alu bawa piama cincu. Piama cincu. Bawa. Piama. Cincu ni bawa. Piama. Piama cincu ni segiya ya tinggi bela. Piama cincu ni mah. Apit tak kama malu kutet kedu tan macin kaya cincu piama cincu. Amin. Apa sih bidadu lusi mau? Apa itu kama masih buat itu kedu? Tan mana dia apa bilah? Piama cincin. Apa itu kama malu buat apa bilah? Yesus. Piama rendu bilah? Yesus. Ali Yesus ya piama cincin apa bilah? Cinaru ya apa bilah? Piama cincin sih. Cinaru ya apa cara apa bilah? Tuhan Yesus lah yang bilah. Hallelujah. Hallelujah. Ajar. Ajar. Ajar Yesus yang mana? Apa le? Yang macam walau dobel luan cumi macam wanbe mana naibah punya dosen te. Amin. Amin. Yang macam walau macam luan cumi. Ini kimia kuku kimia cie, apa le? Bisi lagi. Bisi lah. Ane je mesti gula, kuku kuku je macam ni. Apit tu ime, ane je tu ime, apa pisau nak tu ime. Tapi Yesus kuki je macam ni. Yesus ya piang macam ni, kimia ya piang macam ni. Tak nak pilih ni. Cenderu lalu ramu, Yesus lalu pilih. Cenderu lemah lalu tak betul apa elu lalu pilih. Hallelujah, praise the Lord. Hallelujah, praise the Lord. Wanda ayah swatno shila, kurojin janda wanmiao di, wanmiao swapin kacin kongcima, kurojin datno wanmiao di, amun yaso ketinchin walopin wanjobi, tetapiao le, ditaipiao lebi. Piama cie walau dobel luan cumi macam wanbe mana naiba punya dosen te. Tapi ni ni kimi aku kau kimi Yesus apa yang cima? Amin. Yesus naik piama nafsu pilih ni. Kimi yang cie Yesus. Macam cie bukan orang mata nengok. Yesus pilih ala kali semua. Kimi yang ni dia Yesus. Naro mata nengok kisah.
Tapi, oh, ceno apitah dalam sun mu ngatet, dah ceno tu nyombo. Kemiala kemiala minat piobo. Ceno jarak ceno, oh ceno apitah dalam sun mu ngatet. Apit mesir le, piama le Yesua. Ceno apiku jubro tu, ceno kaya me. Nian sejen jeng jeng sejen tu kaya me. Tapi, tu Yesua piama jengu, ceno ku bela ibabi lah so. Jauji jene kanyu lai lo siye. Kemi piama jeng, alulu. Kemiaya piama jeng ye. Siyen ane ye tamma lai lo rapi. Amen. Ban siyen piang ne ba. Amen. Hallelujah. Ayye noa kemiya piama jeng ma alun siye ke lo chene. Apin ne be miyana pide. Tapi, Yesu ku yungji jene le kan jeng api. Kemiaya ban siyen de ma ba papi le. Piama jeng alun jue wa tma na. Amen. Abu le. Yesu ya piyama jina kimi ya piyama jina. Hallelujah. Ela nini loga ludari ude maha ta dhinko wa da. Daga lwero ta chata nini mishi. Amen. Dami nini wane siya kao na dhuwa. Dila wanmyong siya tren shi kimi me. A tino toro miya miya eri Yesu abhi ya le piyama jina jangu. Kao kao ma chui cho vene. Lale a tino ta nai hu. Balau ba, balau ba, balau ba sebab dia kain ni eh. Tenda ni ni, ngam lu nai bu sebab dia pelik macam ni. Biar jom lah ni dia orang nak apa sih? Bukan gua betul tenda ni mana? Kau ni ni lah. Kemar hari, jangsa bukan lu asal ni ni, apa apa lah ni. Jangan sebab jangsa pada macam gua sebab orang. Siapa tahu mah? Ah, macam tahu nai dia. Banyak-banyak, cinta saja, macam cinta. Ini dalam yang ini misal, cinta orang tu kalau Yesus balu bintang sesuatu cinta bukannya. Amin. Yesus tu cinta bukannya. Amin. Yesus balu dia sesuatu cinta tu. Amin. Hallelujah. Amin. Hallelujah. Amin. Yesus balu bintang, cinta ia pun, kemiau cinta orang, tiap si kemiau ia pun, tiap si ia pun cinta orang. Kemia apa macam tu macam orang, kemia yang jadi Yesus. Ha Yesus cuma biku, cina biku, juga bila lo, siapa jila lo le? Papa bi, Hallelujah. Amen. Papi dah ujung jiwu ber, ini cina lo tahu ngah, Yesus ya lo papi dah u, okay, suyu ber, dah yang jadi. Amen. Jangan kebiri orang, nara, okay, kemia tu kebiri orang ini ni ha, un pore ni kemia. Tajua, aku pernah betul betul. Teacher mana? Okay, sudah betul diri. Apa pun masa nak panik dia. How dare? Panik dia. Di loga mama ti macam apa? Ha, lu tu bawa di sana. Tapi, alu tu juga bibi. Amen. Kemarin apa? Apa itu bawa rom si ni ni? Tapi. Eri api acuiri alu Yesus sampai kami. Amin. Belum tiada le, belum tiada le cerita kami. Belum tiada le cerita nenek kami. Belum tiada le cerita kami. Papa bana papa nenek kami. Alu sade bokai. Alu sade le kami. Amin. Belum tiada le. Amin. Kemia api belum tiada le Yesus. Amin. Cerita kami. Amin. Tapi wanda le Yesus cerita kami. Amin. Amin. Wan ini. Kemian tiba ni esok kemian aku orang macam ni tiba ni ada tak pun cik jadi ni. Apa Allah Yesus ya tuhnya sabda esok ni, tapi ti cinti hari tiba ni ada bukan tak sih. Amin. Kemian ngaji ni masih nolai lucu ni, cinci ni masih nolai lucu ni, sabda ni masih nolai lucu ni. Amin. Acam tiada masih nolai lucu ni. Paya ye tak lupa ni. Hallelujah. Amin. Yesus apa belasan le? Cecili. Yesus belasan le? Cecili. Alu pelham. Alu sudah ni apa le? Nih di fusi ni apa le? Dia kan apa belasan le? Tapi dah alu belasan le papi. Dia alu belasan le? Alu. Lepas di tekan makabu, dia sah untuk gulaun dan makab. Di cawan untuk gulaun biar esole. Alu si corai kami ni. Alu saya kamera. Tapi dah sih lah. Tapi dah masih si corai kami ni. Yang mana lah?
အဲ့ဒါကိုပမာဏအနေအများနဲ့မဆိုင်တော့ဘူးအလုံးအခုပမာဏမဟုတ်ဘူးကာလနဲ့ပြောရအောင်ကာလပါလေအတိတ်ပစ္စုပန်အခုအနာဂတ်လောင်းမဲ့အနာဂတ်ပမာဏပဲမဟုတ်ဘူးယေရှုရဲ့တွေ့တော်ပြည့်ကျွန်တော်ရဲ့ပြုတ်စည်းကြတာကာလအလုံးနဲ့ပါပြီလားအလုံးနဲ့မှာကာလပါလားအတိတ်ကပါလားအတိတ်ကပြည်ရအောင်စီချောင်းပြည်ရာယေရှုရဲ့တွေ့တော်ဟာအာမင်အခုရောကိုစီချောင်းလားအနာဂတ်ကိုစီချောင်းပြည်ပြီခင်ဗျားပြည်စီချောင်းတာဘာစီချောင်းလဲပြောပါဦးပတ်သက်တိုင်းပြောပါဦးဘာစီချောင်းလဲဩမြတ်လာစီတော်သွေးဘူးပွင့်လို့ဖြူစင်စေချစမ်းရင်ရှာမတွေ့ရှင်ယေရှုအသွေးသွွန်လေယေရှုရဲ့အသွေးတော်ကပါလို့စေချောတာပြန်အာမင်အသွေးတော်ညာသူစံတော်သူသည်ငယ်သွေးတော်၌တာကိုယ်တော်မြတ်သူစံတော်တကူသူသည်ငယ်ထိုတိုက်တော်အသွေးအာမင်အာမင်အလွန်တကူကြီးသောယေရှုရဲ့အသွေးတော်ဖြစ်တယ်အာမင်အပိမစေးကြောနိုင်ဘူးဆိုတာမရှိတဲ့အသွေးတကူတော်ဖြစ်တယ်အာမင်ခင်ဗျားရဲ့အပေါ်မှာခရစ်တော်ပြရဲ့အသွေးတော်တည်တည်လေးသစက်ကြလာရင်ခင်ဗျားရဲ့အပိအားလုံးကချစ်ချင်းမူပင်နဲ့ကပ်ပြုစင်တာဖြစ်တယ်အာမင်ဟာလေလုယာအာမင်ဟာလေလုယာHallelujah. Amen. Hallelujah. Amen. ယုံပါသလား? Okay. အဲ့ဒီအတွေ့တော်ကပမာဏအနေနဲ့အလုံးပါတယ်လို့ကာလအလုံးနဲ့ပါတာ။ Amen. အခုကျွန်တော်ပစ္စည်းကြောတယ်ဆိုခရစ်တော်ဘယ်လုံးကစီကြောတာလဲ။ဘယ်လုံးကလဲ။လွန်ခဲ့တော့နိဗ္ဗာန်နဲ့ထောင်ပေါဝင်ကျင်တာဘယ်လုံးကကာလနီတောင်ကုန်လေဝါကရိုင်မှာတော့နဲ့အတွေ့တော်ကနေစီကြောတယ်ဟုတ်ပါသလားအလုံးပြောပါဟုတ်ပါသလားဟုတ်ပါပြီโอเคအနာဂတ်အတွက်တာမပါခဲ့ဘူးတာဆိုနေဆိုရင်ခရစ်တော်လေဝါကရိုင်မှာအသွေးအပြစ်စီကြောအသွေးသုံးလုံးပြီးနောက်2000နှစ်2000မှမွေးလာတဲ့ကျွန်တော်တို့အတွက်ဘုရားယေရှုမှာမရှိတော့ဘူးလေဘာလို့ဒီကလုံးငယ်ပြန်ကြမှာဒါပေမဲ့ခရစ်တော်ရဲ့လဝကားလိုက်မှာသုံးလောက်နဲ့အသွေးတော်ကြီးထာဝရသက်သုံးလောက်နဲ့အာမင်ဟေဗေဩဝါဒစာတဲ့မှာအဲ့လိုပါလေသူအစိတ်နွားအစိတ်စိတ်အဲ့ဒီမှာသူအသွေးနွားအသွေးစိတ်အသွေးတို့ကြီးထာဝရစင်အပြစ်မစီကြောနိုင်ဘူးဘုရားပြောကြောင်းစစ်ပြောတော့ဒီစစ်ပြောရမယ်တို့ဒီတနစ်တစ်ချိန်အပြစ်ပြီတော့ခြင်းစစ်အနေနဲ့တနစ်မှာတစ်ချိန်တော်ပူဇော်ရတာဖြစ်တယ်။ဒုတော့ဘုရားသခင်ရဲ့သူတကယ်ဖြစ်တဲ့ယေရှုရဲ့အသွေးတော်ကတော့တကြိမ်တည်းတော်လောက်တာနဲ့ထာဝရအတွက်လုံလောက်တာဖြစ်တယ်။အာမင်။လက်ကောက်တီးတဲ့ဘုရားသခင်ကိုချီးမွမ်းရအောင်။ဟာလေလုယာ။အာမင်။ဟာလေလုယာ။အာမင်။ကျွန်တော်မြန်မာလူတော့မသိဘူးကျွန်တော်တတိယတစ်ချင်းလို့ပြီးတယ်။မန်ဖာစီတွန်တုံမန်ဖာစီตุนเกอาดีมันพาตัวสีหางเบ็ดกาคาตอลดำหมอกนาปันองโซบีโอมลำดังอีตัวสีสันลวงกุมปาปังปันพูลกิยาฟันตุงดงอาลาอินสานิอามันพาเบลซีสันฮาเลลูยาฮาเลลูยาฮาเลลูยาบาบิโลนีนี่อันนาวเลกันนาเนี่ยปาวเลกันนาจินารุผิดแต่เยชูอะตวยรอจองผิดอาเมนจินารุดิตะฉิงโนกอะตวยรอกูไม่ตีเกรอจองปัญญาตยาเยปัญญาฉิดิกูมะไล่ไหนเนี่ยตะจองนี่ไรอะฉิงคันเคเรลูนี่ผิดไปเมดินี่จินารุตะเลวาคะไรมาอะตีคันโนယေရှုအားဖြင့်ကျွန်တော်တို့အသွေးတော်အဖြစ်လုံးဝလွတ်မြောက်တော်သူများဖြစ်နေ။အာမင်။ဟာလေလုယာ။အာမင်။အသက်ဣသု
อนาคตทาวระด้วยลุกนี้เสร็จมาลุกดีได้อภิเษกด้วยป่ะอามากันเจี๊ยเยซูตัวเราจะไปไหนอาเมนฮาเลลูยาอาเมนฮาเลลูยาอาเมนยงจีบาดล่ะยงจีบาเค้าจริงๆเราไม่ใช่ดีล่ะใช่เราอาเมนเค้าอามิงลากองคงดีล่ะหมดหมดมิงลาขึ้นนี่อามิงลามามิงลาดูทุพออองจวาลาดีทุพออองจวาลาดีทุพอทุพออองจวาลาดีชินรุกอามิงลากันนี่มิงลาดูกูเนี่ยบอกอีโลกมาเยชูนาราขึ้นเลยอาเมนอาจารย์ตะชิงอสามาบาสิโลกวันเหมี่ยวพยาจวาลาโลกวันเหมี่ยวบาเปิ๊ดละชินรุริอูอามิงลานี่มิงลาดูกูเหมี่ยวสิအပြစ်ကနေအပြစ်လွတ်ခြင်းခြင်းချင်းကနေကောင်းခြင်းဆင်းရဲခြင်းကနေချမ်းသာခြင်းဟာလေလုယာအာမင်စိတ်တော်ကဝိဒနာပြည့်စင်ခြင်းကနေရှေးရှောပြည့်လွတ်မြောက်ခြင်းအာမင်ဝမ်းမြောက်ခြင်းဟာလေလုယာအာမင်အာမင်တချီနမဆွေကျွန်တော်ဟာကျွန်တော်မိပါမယ်ကလေးအဖေတော်မမြင်ဘူးတဲ့ကလေးအမီလေးငငယ်လုံးနဲ့ငငယ်ကလေးနဲ့ဆုံးပါသွားတယ်။ဟိုးသူများရဲ့ဟိုအနေခံရတဲ့ဘဝကနေအစားရတဲ့ဘဝ၊မိုးရတဲ့ဘဝအနေစင်းရဲ့စင်းရဲ့အနေစင်းရဲ့ခြင်းနဲ့စက်တဲ့အရန်တင်နေ။သူများနဲ့ရှင်ကြည့်တယ်ဆိုကျွန်တော်ဟုတ်ကောအများနဲ့အားငယ်လို့ရှိတယ်။ဒီနေ့ဒီကျွန်တော်ကိုလက်မြောက်စေတာယေရှုခရစ်ပဲ။အာမင်။ဟာဘလောက်ပဲဘဝမှာအတိတ်မှာဖြစ်ခဲ့ပါစေ။ယေရှုအဖေကအမြင့်ဆုံးတော်ထောက်ရပဲ။ဒါဖြစ်နေပြီ။ဟာလေလုယာ။အာမင်။ဟာလေလုယာ။အာမင်။ဘုရားကရဲ့ကြီးမြတ်ဆုံးသောအမွန်မြတ်ဆုံးသောအမွေကိုပိုင်ထိုက်တော်သူဖြစ်ခြင်းဖြစ်နေ။အာမင်။ဟာလေလုယာ။အာမင်။ကျွန်တော်မေဝဟုခင်ဗျားလေ။အာမင်။ဟာလေလုယာ။အာမင်။ခင်ဗျားဘလောက်ပဲစည်ရခဲ့စည်ရခဲ့။ခင်ဗျားဘလောက်ပဲမှုဆုံးမဖြစ်ခဲ့မိနဲ့။ခင်ဗျားဘလောက်ပဲမိဘမဲ့ဖြစ်ခဲ့မိတယ်။အခုမိဘမဲ့မဟုတ်တော့ဘူး။မတီတော့မဲ့ယေရှုကိုအဖအနေနဲ့ပိုင်ဆိုင်မှာဖြစ်တယ်။အာမင်။တီချီကိုနိုင်တဲ့ယေရှုကကျွန်တော်တို့ရဲ့ဖာဖြစ်တယ်။အာမင်။ဟာလေလုယာ။အာမင်။ Praise the Lord ။အာမင်။လောကီအဖအရာတော့တည်သွားလိမ့်မယ်။ကောင်းကင်အဖတော့မတီတော့ဘူး။အာမင်။အာမင်။ Praise the Lord ။အာမင်။မတီရောမကဘူးကျွန်တော်တို့ဖြောင်းမှချင်ပေးတယ်။Amen. ကျွန်တော်တို့သူချီးမြောက်တယ် hallelujah. Amen. သူသားရနိုင်။ဒါကြောင့်ကျွန်တော်တို့ဒီနေ့လုံးဝကျွဲဝမရှိတော့သူများဖြစ်တယ်။ Amen. Praise the Lord. Hallelujah. အဲ့တော့ကျွန်တော်ယုံကြည်ရဲ့ဝိညာဉ်တော်လည်းကျွန်တော်ဒီနစ်ဆာမှာပြောတယ်။နှထောင်နဲ့ဆက်သုံးခုနဲ့အနုလက္ခဏာနဲ့အပေါင်းလက္ခဏာဖြစ်တယ်။ငါသားအဲ့ဒါကိုချီးမြောက်ပါ။ Amen. ဒီနေ့တရားနာပရိသတ်တို့အကြခင်ဒီတရားဝတ်ချက်ကိုအင်တာနက်ကနေလွှင့်နေဆိုတော့အင်တာနက်ကနေကြည့်ရပရိသတ်တို့ခင်ဗျားရဲ့ကွန်ပျူတာရှိအနေနားထောင်တယ်ခင်ဗျားကဘာရဲ့သစွန်းတဲ့နေရာမှာရှိနေတယ်ဒီလိုတနေ့ကနေဒီမှာဖျားရှိခုခွင့်မရဘဲနဲ့တယောက်ထဲနေရတဲ့လူဖြစ်ပြီမဲ့ခင်ဗျားနာမှာယေရှုရှိတယ်အာမင်ခင်ဗျားတော်တည်ခံတော်ယေရှုရှိတယ်အာမင်ဒီပြတော့ဒီချင်းကိုနိုင်တဲ့ယေရှုခင်ဗျားနာမှာရှိတယ်။အာမင်။ခင်ဗျားကိုအောင်မြင်ခြင်းပေးမယ့်ယေရှုဖြစ်တယ်။ခင်ဗျားရဲ့စိတ်ရဲ့ခြင်းဒီခင်ဗျားရဲ့အာမင်ကလေးခင်ဗျားရဲ့ချိန်ခြင်းဒီခင်ဗျားရဲ့အပြစ်ဒီအားလုံးတို့လောဝါကားလိုက်မှာအပြစ်သာသူဆတ်လို့လောက်ဆုံးမှသူကြီးရတယ်။အမှုပြီးပြီ။ It is finished. It is done. ခင်ဗျားကသာသာတပြီ။တင်းတော့ငါလောက်ပြီးစရာရှိတာငါကောင်းတော့လောက်ပြီးပြီလို့ကြွေးကြော်တဲ့ယေရှုခင်ဗျားရဲ့ယေရှုဖြစ်တယ်။အာရှောင်းကြည့်ခြင်းနဲ့ယေရှုခင်ဗျားနှလုံးသားထဲမှာဖိတ်ခေါ်လိုက်။ခင်ဗျားတို့လည်းမကျူဆူလိုက်ပါယေရှုအဖေခင်ဗျားဒီအနုတ်လက်ကတည်းကပေါင်းလက်ကတည်းကကိုမျိုးလို့သူမြင်တယ်ဟာလေလုယာမိုင်းနပ်စ်တူပလတ်ခင်ဗျားမျောလင်းချင်းပြီးတော့တတ်တယ်ပါဘယ်တော့အပြစ်လဲယေရှုအဖေဟာလေလုယာခဏလောက်ကျန်စာဖတ်ကြည့်ဟေဗျောရာစဟေဗျောရာစခန်းကြီးစင်းနေဒီဘောဩရာစာခန်းကြီးစတယ်
angin ni. Hebi awal asa awal asa kaji sen angin ni. Siap, Yongji Chenggu. Jadi ni lagi supi bang. Yongji Chenggu. Asa awu siyui. Song Lian Si Rong Mudo. King Yishu. Si Si. Tao Shu Jia Gong Ha. To the Gandhi. Mimi Shi Nai. Tado. Wan Miao Chin Chang Chang. Shi Chao Do Ayangu. Mama Be. Le Waga Nai Nai Khan Pi Ma. Yad Gin Le Ya. Pelan Dole Ya Pen Nai. Tiny Dong Wee. Tiny Dong Wee. Di mana nuk balik apa bela? Nalu ku yang, nalu yang yang cici ku asap si le Yesu. Jadi, jenuh yang cici apa ku yang dia Yesu bermula. Amin. Nalu yang cici ku asap si le bela Yesu. Sorry. Nalu yang cici ku song le si dah le bela Yesu. Nalu yang cici ku asap si bela song le si lo tu Yesu bermula. Si si. Tao Shu Chakra. Chanza Bakaye. Yeshu Be Chikaina. Hallelujah. Gugu Chikaina. Chikaibu. Gugu Chisan. Ang e chini ne bime. Nama Bisombu. Nama Bisombu. Siyari Tiyaonai ne. Nga te be honi te lube. Nga u. Benunga tete kali tita le le bute. Nga ne ane chete be tau ni chan. Bu ang e rati. Dini cina kemiau mendigo, lalu Yesus kemiau terlupa biarkan. Amin. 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 Dini cina segun sara, kemiau ma ba ane cip di si desau, cina segun sara. Si cina si me, cina mana si dek kemiau mana si me, dodo dia yang alam lo Yesus lo biwi. Amin. Api cuy sab biwi. Amin. Eli atau Yesus cua lara, ngaruku api tebu lara bo, ngaruku hey. Ni mesti ane cipti si di deh, piu piu ni bawa lu, piu tau la kamu, ngaru ane cipti si lu tu la pina, ngaru ke mula ke le lu piu bawa ke semua piu bawa ke semua le piu bawa, ke semua balai, kuku kuku mata nai lu ke la, amen, kuku kuku jauh nai ni mesut ke si alu la, malu la, malu bu, ke bawa ini tu piu piu, kerana Kemal, anak, anak lebih mal, mati aje. Hello, tenti mahu di dalam sini. Kule, kule, di lulus kalle. Siapa di lulus balik lori? Nanti balik lori. Kan lebih ani, ibu deh, nan lambiru ya di lah. Kuda lom di bawa kemalu dia orang. Kemalu suruh dia, tak kecil dia suruh. Sen kemalu, ada ni yang biru. Mula. Amin. Amin. Siapa boleh? Jin itu tu dia tu asam kene. Tu ada tiga ibu kimi awak ni tiga. How deh? How ni? Tahu tak? Yesus tu ada ni walak hasil kene. Amin. Lepas ni lah Yesus cuma no. Haleluya. Baiklah. Tu ada ni Jin biola sin kene apa? Amin. Baca ini. Hei kau ni. Lalu jin le. Tapi ngana Yesus tahu walak wa. Yang awal eh, tahu macam mana? Alok jaro, ngana ini awal sini tua lagi nama. Sudah nak jaro, ngapian ni? Yang jang sena isal ada mami naik lagi ni. Baiklah ku. Alok jaro, kena naik sini mili mula. Kemarau, tenggelam ini sena isal ada mami naik. Baik, tahu macam mana? Siapa tahu kata-kata atentari, pelajar sesi apa ni? Terus Yesus aman pelajar, tahu tidak? Haleluya. Amin. Yesus ini siapa orang orang luar dia, amen. Jangan luar dia, cuci api minyak ni, ane cuci tauk jari, belum lupa lagi. Yesus, ngaruh ane manti pita belum, kebu peminat dia. Amen. Atas pilihan apa ni? Amen. Hallelujah. Amen. Praise the Lord. Amen. Tu bengah, ngabe kan pilih nak tahi, ni bawa lu siapa lu, ngabe kan pilih ni. Lokaimularamu atepiulara. Kemiasian isu ularamu piulara isu. Ini tu wandara. Kemias tu ada balu pilih sebabmu. Mau wandau tu pilih aku julai dah. Betul wandara. Amin. Hallelujah.
Hallelujah. Chenura Yeshu ko myan myan lo pe nai ma tu chi na ne. Mo bu tu a da mo wa ta wo. Tu pe la wa myan myan yu ma tu lo chin na. Amen. Praise the Lord. Pyo paw Yeshu pe bu la la lo pyo paw. Yeshu. Chenura ta wan na. Pyo pyo. Chenura ta wan na. Yong ji chin ne. Yong ji chin. Tu si ya ni. Myan myan sou pyu ko pe nai. Hallelujah. Hallelujah. Praise the Lord. Jesus တော်စရာလေပြည့်ညတရားတစ်စရာလေပြည့်ညတရားဝပါလေပြည့်ညတရားချင်းမှာချင်းပါဘာလို့ပါဘာလို့ပါခင်ဗျာကျူစာမရမယ်လုံနိုင်မရမယ်ဒါပြည့်ညတရားပြည့်ညတရားဒီကပါလေဂျေစုတော်သူကပဲပေးတာကိုသူ့တော်ကပါလေယုံကြည်ခြင်းနဲ့ရှုလိုက်တာအဲ့တော့တချို့ကမတဘောမပေါ်ဘူးအတင်းတော်တဲ့မှာကျူစာခြင်းနဲ့တက်ရှင်နဲ့ကျူစာခြင်းနဲ့တင်းလို့တော့မပြီးလိုက်တယ်ကျူစာခြင်းတင်းလို့တော့ယုံကြည်ခြင်းနဲ့ယုံရဲ့အတင်းပဲ Praise the Lord Amen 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 ကျွန်တော်ပြောမယ်ကျူစာပါကျူစာလို့ဘာလို့မြန်မြန်ဟောတဲ့အတင်းကအဖြစ်ဖြစ်နဲ့၆တိတော့တော့အတင်းသားတွေတဖြစ်ဖြစ်ကုန်မှာယေရှုကဘာလို့ပြီးတယ်လဲမြန်မြန်ယူရအောင်လို့ယုံကြည်ခြင်းနဲ့ဟောတဲ့အတင်းတော်တွေကတဖြစ်ဖြစ်ထိုးတယ်လားအဖေလေဒါဓမ္မတိအတင်းတော်ဖြစ်တယ်ဒါပြည့်ညတရားတိအတင်းတော်ဖြစ်တယ်ဒါဂျေစုတော်ဖြစ်တယ်ဟာလေလုယာအာမင်တက်တာတာနဲ့အောင်မြင်မယ်နေပြီအာမင်ဟာလေလုယာအာမင်အာမင်ဘာသာတရားပါတဲ့ပြင်းပြင်းထန်ထန်ကျင့်ကျင့်အားထုတ်မအောင်ဖြစ်မယ်ဘာသာတရားဂျေစုတရားမှာနေလို့မချင်းနိုင်ဘူးအတော့မကြဘူးနေလို့ကျင့်တာလဲငါတိမမပြူတော့ငါပဲလုပ်ပြီးမယ်ဟာလေလုယာငါလုပ်ပြီးတာပဲနေလို့တော့လုံကြည်လိုက်ဟာလေလုယာလက်ခံလိုက်လက်ကောင်းတိပြီးတော့ပြောင်းချီးမလိုက်ပါဟာလေလုယာမပေါ်ဘူးလားဒါမတင်တဲ့မဟုတ်ဘူးပါနေတော့ပါနေပြည့်တရားတင်တဲ့မဟုတ်ဘူးပြည့်တရားတင်တဲ့ပြည့်တရားအောင်သာကွာတယ်စီနေရင်တော့တခြားစီကွာတယ်ဘသူအာမင်အဲ့တော့ဘောဘောဝေးရှင်ပဲဟာလေလုယစပီဘူးအတိတ်ထဲမှာပဲလဲအောင်ထဲလို့ရှိမှာပဲလဲခါတိုင်းမလားဆရာကြီးတကူရှိမလားကျွန်တော်တော့ကောင်းအောင်အောင်ထဲမှာတိလာဘာလဲတော့တော့ရှိအဲ့ဒါမျိုးတကူရှိဘူးတယ်မလားအောင်နဲ့တိတော်ရောလို့မရအောင်ကျွန်တော်တို့ကြီးစုတိအောင်နဲ့အောင်မြင်တာလေဒါကြောင့်အဲ့တော့စကားပါမလဲဟိုလေးလေးပြန်ပါတော့တော့ဘောဘောအထာလို့လားဘာဒီပါပြောလဲချမ်းသာပြီဟာလေလုယလောက်ပါလို့ပြောရမှာလောက်ပါလို့ပြောရရှိလားကျူးစားပါလို့ပြောရရှိလားရှိလားမရှိဘူးရှိလားလာပါဟာလေလုယာငါစီပြတော်နီပြန်မနေတယ်ဟုတ်လားနင်ကျူးစားလာလဲကြပြီမရတော့ဘူးလားတခဲငါချမ်းသာပြီအာမင်ငါပေါ်စီမင်ခရစ်တော်ရဲ့ဝန်ဒီပါလီပေါ်တော်ဝန်ဖြစ်တယ်အာမင်ခင်ဗျားရဲ့ဝင်ကလေးတာရှင်ခရစ်တော်ရဲ့ဝင်ပုံမထားမဲနဲ့အမားကြီးထားမိတာဖြစ်တယ်။ဘာသာကြီးဝင်ညထားမိတယ်လားမသိဘူး။လေးနေတယ်။ငါမလုပ်နိုင်ဘူး။ငါမကောင်းဘူး။ငါမပြည့်စုံဘူး။ငါတို့မိသားစုမကြခင်ဒီတိုင်းလာတော့သူတွေငါတို့မိသားစုတော့အာမင်ကအရှက်ပြော။ခင်ဗျားကခရစ်တော်လုပ်ပြီးသားကိုစုံချတယ်လို့ဖြစ်တယ်။ယုံကြည်ခြင်းနဲ့ခရစ်တော်ဒီငါတို့တက်လုပ်ပြီးတော့ပြီ။ဟာလေလုယာ။ဘုရားဒီကောင်းဆမ်းမိတာဆိုဖြစ်တယ်အာမင်ချမ်းသာမိတာဆိုဖြစ်တယ်အာမင်ချမ်းသာမိတာဆိုဖြစ်တယ်တိုးတက်မိတာဆိုဖြစ်တယ်ဝန်ပေါ်မိတာဆိုဖြစ်တယ်အပြစ်ဒီလည်းလွတ်သွားပြီကောင်းကြီးပဲကြံတော့တယ်သစ်င့်ပြီးသစ်င့်ဆက်ခုသွားမယ်အာမင်ဆွေယုံကြည်ခြင်းဓမ္မတိယုံကြည်ခြင်းပရိညာတရားတည်းရဲ့ယုံကြည်ခံယူခြင်းဖြစ်တယ်အာမင်ယေရှုပေးတဲ့ဝန်မြတ်ခြင်းငါတဘောဒီထမ်းလိုက်ငါဝန်လေးပေါ်ငါထမ်းလိုက်တာကလာနီးခံပါအာမင်ငါဒီနုညာတိမ်မွေးနေချတော့ဖို့ရှိတယ်ယေရှုနဲ့မြန်မြန်ထီးတွေ့ခင်ဗျားဟာဘာဒီဘာသာတရားမျက်နှာမျိုးမနေတော့ဝင်ပေါ့တင်းလာတဲ့ခင်ဗျားမျက်နှာအကျော်ကြီးပျော့လာဟာလေလုယာယေရှုကြောင့်လက်ပြီးတော့ပျော့လာမယ်လက်မြောက်တဲ့မျက်နှာနဲ့အခုတော့ငါမချင်းနိုင်ဘူးငါတိတ်မပြီးဆုံးဘူးဘယ်သူကတော့မမတိပြီမင်းငါတိတ်တိတ်ပုံမှာညတော့ငါဘာဒီလုံထားတယ်လေငါဘာဒီစုမတော်ပဲနဲ့ဘယ်နဲ့အဲ့ဒီညများငါအဲ့ပြောခစားတယ်ကိုယ်ရဲ့မပြည့်စုံခြင်းလို့လဲတွေးနေတာယေရှုကအပြစ်တတ်လုပ်ပြီးသားတော့မယုံကြည်ခြင်းဖြစ်နေတယ်အ
အဲ့လိုပြောတဲ့ကောင်မငါပြင်းပြတော့တိုက်တော့တာမဟုတ်ပါဘူးသို့တော့ခင်မတောင်းနိုင်လို့တောင်းနိုင်တဲ့အပေါ်မှာခင်မကိုဖြတ်ချတာမဟုတ်ခင်မခင်မဖြစ်တဲ့တိုင်းချီးမြှောက်နေတယ်အာမင်ဟာလေလုယာအာမင်ခင်မသားသမီးအခုဘာလို့ပြီးနိုင်လို့ခင်မချစ်တယ်ဘာလို့ပြီးနိုင်လို့မဟုတ်ပဲခင်မသားသမီးတွေဖြစ်လို့ချစ်တာမဟုတ်လားဟုတ်ပါသလားဟုတ်ပါသလားခင်မဟုတ်ပါသလားဟုတ်ပါပါချမ်းချမ်းတို့ချက်ရိုက်တို့ဒီမှာဆွမ်းချင်းဟန်ကုန်းတို့ကလေးတွေအားချစ်ကြတယ်သူဒီကလေးတွေဘာလုပ်နိုင်လို့လဲအမေဘေးတွေအတွက်ဘာမှမလုပ်ဘူးသူတို့ကြီးကြီးနဲ့နရက်လောက်ရှိပြီသူတို့အိမ်မှာတည်းတာငိုလာပဲတွေ့တယ်အမေချစ်နေစေပဲအမေဘေးကအာမင်အာမင်ငါတို့ဧည့်တွေရှိမှမျက်နှာနဲ့လည်းဘာမှလည်းအဲ့ဒီကြီးလို့မကောင်းတော့ဟိုမက်ဆေ့ချ်ရှုကလို့တည်းသူအမေဘေးတော့ပြုံးပြုံးဘာဖြစ်လဲဒီကလေးတွေဘာလုပ်နိုင်လို့မဟုတ်သူတို့ရဲ့ယဉ်သွေးတွေဖြစ်လို့ချစ်တာဒီနေ့ခင်ဗျားဘသူရဲ့ယဉ်သွေးလဲယေရှုရဲ့အသွေးတော်စစ်စစ်နဲ့ယူရတော့ဖခင်ရဲ့ယဉ်သွေးချစ်ခင်ဗျားလေခင်ဗျားဘာလုပ်နိုင်ရဲ့အပေါ်မှာဘုရားသခင်ရဲ့ချစ်ခြင်းမင်းတာမမှုတည်ဘူးသူရဲ့အသွေးတော်နဲ့ပတ်သက်တော့သူဖြစ်တော့ကြောင့်ဒီဘုရားသခင်ကအလွန်ချစ်ပြီးတော့သဘောချနေတာခင်ဗျာအာမင်ယုံကြည်ပါလားယုံကြည်ပါပြောပါငါသည်ဟာမရဘုရားအလွန်သဘောကျတော့သူဖြစ်တယ်အလွန်သဘောကျဟာလေလုယာတခုတည်းပြောချင်မယ်အာမင်အာမင်အခုချစ်တော်ဘုရားကြောင့်ဒီမှာအနည်းတိုင်းတရားဟောတာဘာလို့ရောက်ဘယ်လိုလုပ်ရောက်ကြိုးစားဆိုတာများတဲ့ကောင်မှာငါတို့မလုပ်နိုင်တာလည်းစဉ်းစားယေရှုရဲ့လုပ်ပြီးသားကိုမကြည်ညာတော့ဘဲနဲ့အသင်းတော်ကြီးကဘာလို့ရှော့ရောက်ကြလဲမသိဘူးအဲ့ဒါနဲ့ပဲအသင်းသားတွေကိုမူးအောင်လုပ်နေကြတယ်ဒီနေ့ကျွန်တော်တို့ဒီဝန်ပေါ်မဲ့တဲ့ပါလိမ့်ဗျာ။အာမင်။ဘုရားသားသမီးတွေဗျာဟာလေလုယာ။အာမင်။ယေရှုဘာလို့ပြီးသွားပြီလဲဆိုတော့ဝန်တဲ့ဝန်ပေါ်ဆိုထားနေတူဒီ။ပေါ်ပါတဲ့ဝန်ဝန်ပေါ်ပါတဲ့ဝန်ရှိတယ်လူတွေဖြူများကြလို့ရှိတယ်။ဟာလေလုယာ။ဒေသန်တိုင်းမိုင်းတွေ့ဝီပြီးတော့ဟာငါ့ကိုဘုရားသခင်လက်ခံနိုင်ပါမလားဆိုတော့ကျွန်တော်တခုပြောမယ်။အဲ့ဘက်ကခန်းကြီးနေတဲ့ငယ်ဆက်သုံးပါ။အဲ့ဘက်ခန်းကြီးနေငါတို့ဒီတစ်ချိန်ကဘုရားသခင်နဲ့ကွာဝေးခဲ့တော့လေယခုတွင်အသွေးတော်အပြည့်မှာဖြစ်လဲအနီးတို့ယောက်ျားပြီအာမင်အာမင်အာမင်အဲ့ဘက်ကခန်းကြီးနေငယ်ဆက်သုံးပါအာမင်အာမင်ပြောပါအသွေးတော်အပြည့်အသွေးတော်အပြည့်အနီးတို့အနီးတို့ယောက်ျားပြီယောက်ျားအဲ့တော့ရှမ်းစာစပချင်းနဲ့ဘုရားနဲ့နီးတယ်လို့ပြောလားမပြောဘူးစွတောင်းခြင်းနဲ့ဘုရားသခင်နီးတယ်လို့ပြောလားမပြောဘူးပါလို့နီးတယ်လို့ပြောလားမပြောဘူးပါမပါဘူးတခြားမှာယေရှုရဲ့အသွေးတော်အပြည့်နီးတာပဲလေအာမင်ဆီကမှာကျန်စာမပတ်ရဘူးစုမတော်ရဘူးမဟုတ်ဖတ်ပါဘူးဖတ်ဒါပဲဖျားမျက်နှာရအောင်ဖတ်နေတာမျိုးမဟုတ်ပဲလေကိုငတ်လို့ကိုဖတ်ချင်တာမျိုးပဲဖြစ်ရတော့ဟာလေလုယာခင်ဗျာကျန်စာဖတ်လိုက်လို့ဘုရားငင်ခင်ဗျာကိုသဘောကျတာမဟုတ်ဘူးသဘောကျပြီးသားဖြစ်တယ်ဆိုတော့နားလည်းပြတော့ဖတ်ရမယ်အာမင်ဟာလေလုယာအာမင်ကွာနော်အကျိုးကျမ်းစာမှတ်တာငါကျမ်းစာမဖတ်ရင်ဒီနေ့အာမင်ကဖြစ်မယ်မဖြစ်ဘူးမဖတ်ပဲနေကြည့်ဘာမှမဖြစ်ဘူးဆုလဲမတော်ခြင်းနေဘာမှမဖြစ်ဘူးအာမင်ကလုံးဝမဖြစ်ဘူးလုံးဝပြောရတယ်ယေရှုအာသူရောမစ္စရီမင်္ဂလာဖြစ်ကုန်ပြီဟာလေလုယာကျမ်းစာပါလို့သူတောင်းလို့အဖြစ်ဘူးဘာမှဆိုင်ဘူးဒါနဲ့ဘာဖြစ်လို့သူတောင်းလဲသူ့ရဲ့မေတ္တာနာလေသူ့ကိုချစ်လို့ဆက်ပြောအာမင်အာမင်သူ down တဲ့ပုံမှာဘုရားကကျွန်တော်ပူချစ်တာမဟုတ်ဘူးချစ်ပြီးသားအသွေးရောပြည့်လက်ခံပြီးသားရှင်းလားရှင်းပါတယ်တချို့ရှင်းရှင်းလေးကိုရှုပ်အောင်လုပ်တော့ပို့တော့ဖတ်မှပူချစ်ခံရတဲ့လူလူသူ down မှပူမဟုတ်ဘူးချစ်ပြီးသားတော့ငါချစ်ပြီးသားဖြစ်တယ်လို့ပြောငါချစ်ပြီးသားချစ်ပြီးသားဆိုတာလေအချစ်ခံပြီးသားပြောတော့အားဒီချစ်ပြီးသားပဲခင်ဗျာဒီဘုရားကြောက်လာလိုက်လို့ဘုရားငါပူချစ်တာမဟုတ်ဘူးမလာပဲနဲ့အိမ်မှာပြဲနေအောင်အေးလေဘုရားကချစ်ပြီးသားအာမင် praise the lord အာမင်ချစ်ပြီးသားအာမင်အာမင်ဘုရားကြောက်လာလဲလာပါလေဘုရားကိုချစ်လို့ယေရှုတင်လို့ဘုန်းကြီးသူတွေမိတ်တာဝင်ကကိုယ့်ရဲ့ဆံဟန်းမှုနဲ့ပဲလားကိုလုံးချစ်လို့လဲလာပါဖျားမျက်နှာသားဖျားကြောင့်လာခြင်းအာမင်ယသွားမယ်ဆိုတဲ့ခံယူခြင်းနဲ့မလာနဲ့ဘာမှမရဘူးဘာမှမရဘူးအာမင်ယပြီးသားပြီးလို့လာတာပဲဖျားအာမင်
Amen. Kami juga matulah. Amen. Ya, kita bila bila. Hallelujah. Ini yang lupa bila. Yesus yang lupa bila. Amen. Praise the Lord. Amen. Ini sejuna. Tolong asyik terang ya. Jangan yalah hamba ni apa sih dia. Amen. Sebut tu bila tu. Macam bila bila. Tapi jangan asyik bila. Yesus yang bila bila. Jono kau dia aku bila aku. Yesus yang bila. Amen. Amen. Praise the Lord. Hallelujah. Amen. Sinala. Hallelujah. Amen. Chi pita ga bi lo le. Chinaw chama lo bi lo le. Chi pita bi lo le. Phya chao myet myet la ma chi la la. Amen. Khana ni lu tiaw le khya twa yang ti ni. Ai kaung ma ni ma le mai la cha. Ha le chi ni se. Amen. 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 Ma pyo yin lo pu kaung na. Amen. Tua sei ni da ma chi pita. Amen. Ma sei pu kaung le. Phya bu lo pu de cha. Amen. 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 Lu tiaw ni le ban lo me. Chi ni se. Lo ma chi ma. Chana pyo ye le. Na ban lo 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 kya nai bu lo. Tu mya lo na khong tui twet lo tua thu le. Chi ni se kya bu ya. Lo ma mo mo. เออมาเล่าเย็นนะพวกเราอเมนคิดว่ากะลีนี่ยังพิจารณ์เลยนะกองทุนนี่ไว้ด้วยแล้วก็คิดว่ากะลีมุ้งตัวล่ะยูลีไปเลยก็ต้องมามุ้งไปเลยคิดว่าโลกมีบาตรมาคิดว่ากะลีตัวเนี้ยเนี่ยยังพี่รอตัวเนี้ยในกองทุนช่วยเราตัวกว่ามามุ้งอเมนกูเย็นตัวอยู่พี่อ่ะมามุ้งคิดว่าเล่าได้ป่ะมามุ้งรอคิดว่าพี่อ่ะเยซูอ่ะตัวอยู่เนี่ยใส่บีดาขึ้นนี่เลยHallelujah. Amen. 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 Praise the Lord. Amen. Look at that number. They did me once. So no ngai ngai nga. A pa pa lo le di ma bo. Na mi chi tiao wa. Sia gou na mu sa tiao. Lan ti e bu shi. Lu dai nga tu ko chao ya. Ka le di ko chao ya na ma. A si la men lu chao ta ke ma na. Te ye la le lu chao ta na. A ko ti di nga. A si ti ye ne mo chao.Goes an anglame. Kaliri pura tong tei ya. Ala. Ayet taw lon lo pai khwe ya. Sia wunji doctor khat thang sakeng ka khwe pi dai. Ayet taw lon lo u pok twa. Ala pai le pyo. Khwe sai ka na le pyo pyo lo. Chet twa khu la, bilu chet twa khu la. Tu ku khwe pi de sia wunji ye chet khu. Chet khu bro, chet ka aw bro twa pi da. Sia wunji na le pi.Goes along nenga chakume mati nimba ku mama kwe pipa ah le chino troi ma tu ateno eh chino myuli so tu me ya ba pyo le sa ne ko le chino ko tho la sa ko na ne ko ka le le lao so na mu ba bu tu a paung tin ni cham tu lo phet ti lo phet ta တမျိုးလုံးကတတရဲ့နဲ့တော့6တူနာမျိုးခေါ်ပြော6ပါပြီဆိုမှတို့မင်းကအကောင်းမြင်ပါလားငါသားလက်မစမှာအပေါင်းတင်းဒီချောင်းတူလို့ဖြစ်နေစဲဒါကြောင့်လောကီမိဘတွေရဲ့မေတ္တာတုံတောင်ဖြစ်နေဆိုခင်များကိုသူ့ရဲ့တပါးတော်သားကိုစံတရားချစ်တယ်ဘုရားရဲ့မေတ္တာခင်များကိုလွယ်လွယ်နဲ့အပြစ်မြင်တယ်လို့မထင်နဲ့တချို့ဘုရားသခင်ကလွယ်လွယ်နဲ့အပြစ်မဲ့နဲ့ထင်ပြီးအယားအယားအားငယ်လေခင်မင်းဘယ်လောက်ပဲဆွာဆွာမဆွာမှပဲဖြစ်ဖြစ်ဘုရားသခင်ချစ်နေစေမဆွာရင်တော့ကိုကောင်းတယ်နင့်ယောက်ျားပူတင်တာအာမင်အာမင်အာမင်ခင်ဗျားဘယ်လောက်ပဲလူဆိုးကြီးဖြစ်ဖြစ်လူတွေရှိမှတော့နုံညံ့တိမ်ဝိတလာမသိပြန်ပြောနဲ့တချို့ယောက်ျားရဲ့မိန်းမရှိမှတော့ဘာလဲมาเลยตุ๊มยามิกลีนี่เจนนี่มาเย่ฮะแล้วตาเนี่ยฉันรู้ดิเข้ามาแต่พี่แม้ฉันรู้ก้าวหน้าไม่ก้าวหน้าไม่จริงหรอกอัพเพตัตตมิตรเนี่ยอัพเพชินี่แหละตัวเราเยซูแม้ဖြစ်ပါ Amen Hallelujah Hallelujah Amen
ဒါကြောင့်ကျွန်တော်တို့ပါပြီးလို့အနုလက္ခဏာနဲ့အပေါင်းလက္ခဏာဖြစ်နိုင်တာလေယေရှုကြောင့်ဖြစ်တာအာမင်ခဏညီတော်လေအနုအလုပ်ရပါအနုလက္ခဏာမှာပေါင်းလက္ခဏာလို့ချစ်စွာသောညီကောင်မတို့ခင်ဗျားကကျွန်တော်ဒီနေ့ခေါ်လိုက်တဲ့အရာယေရှုကခင်ဗျားတဲ့ဘာလို့ပြီးသွားပြီဆိုတာတကယ်ယုံကြည်ပါခင်ဗျားအလုပ်အနုလက္ခဏာဖြစ်စီရအကြောင်းကိုမရှိအောင်အာမင်အကြောင်းရင်းမရှိတော့ယေရှုအပြင်ခိုင်းလုံးစွာခင်ဗျာအပေါင်းလက္ခဏာလေးပြန်ရအောင်အာမင်အာမင်ကျွန်တော်ပဲတသက်ထူပဲရစေကျွန်တော်လူအမြင်မှာကျွန်တော်အတော်အလုပ်လက္ခဏာနဲ့ကြီးလာတဲ့လူပါပြီးပါမယ်အနေခံရစင်းရဲ့အလုပ်နှုတ်လက္ခဏာဒါမဲ့ဒီနေ့ယေရှုအပြင်ကျွန်တော်လုံးဝကောင်းစားနေရဖြစ်တယ်ဟာလေလုယာအာမင်အာမင် praise the lord အာမင်ကျွန်တော်ဒီလောက်ပျော်စရာအကြောင်းမရှိဘူးကျွန်တော်ကမကျွန်တော်ဒီနေ့ပျော်ဆုံးလို့ဖြစ်နေပြီအာမင်ကျွန်တော်လူပြုဘဝတုန်းကဖျားပဲဖျားနေတာသမင်းကိုလက်တဆုပ်လောက်ပဲဆားနေတယ်အော်အာနေသူများအိမ်မှာသမင်းကြီးရဲ့ရှင်ကျွန်တော်ဆားနေအစားတော့ကျွန်တော်မစားနိုင်လို့လူကြီးစိတ်မကောင်းပါဆိုတော့ကျွန်တော်ပကံတည်းအစားတော့ဒီကျွန်တော်မျိုးသမီးသူ့ပကံနဲ့ပြောင်းပြီးတော့ဝင်စားပြလိုက်ရကျွန်တော်အိမ်တော်ပြုခါစားလုံးလာတဲ့စိတ်ရင်းဒီဒါပေမဲ့ကျွန်တော်ဒီအင်ဝင်ကလေးတရားယေရှုအားဖြင့်ဖြောင်းမှတ်တယ်ခေါင်းကြီးရမယ်ဆိုတဲ့ကျွန်တော်လုံးဝယုံကြည်တယ်ခရစ်တော်ရဲ့အသွေးတော်အားဖြင့်ကျွန်တော်ဒီဘုရားသခင်ရှိမှဖြောင်းမှတ်တော်သူဖြစ်တယ်တန်ရှင်းတော်သူဖြစ်နေပြီကောင်းစားမဲ့လူဖြစ်တယ်။အာမင်။နံပါတ်၁။နံပါတ်၁ခရစ်တော်ရဲ့လေဝါးကားလိုက်မှာခံရတဲ့တန်ကြန်တန်ချစ်တရားအလကားမဟုတ်ဘူးအတိတ်ပဲရှိတယ်။အာမင်။ခရစ်တော်အလကားဒုက္ခခံတာမဟုတ်ဘူးကျွန်တော်ချမ်းသာဘူး။အာမင်။ချမ်းသာတာတည်လဲချင်ရတယ်။ဒီနေ့ဆရာဝန်တွေကျွန်တော်ကိုပြောတယ်ခင်ဗျားမစီချိုရှိတယ်၊သွေးသူရှိတယ်၊အစီများတယ်၊တတိချာ။ဒီလိုက်ဆရာဝန်တွေပြနေကျွန်တော်စားနေလို့လူပြူလာစားနေရောဟာလေလုယာဆရာဝန်ဒီပြောတဲ့တိုင်းလာဆိုရင်ကျွန်တော်ဘာမှမစားနိုင်တော့ဘူးနဲ့အာဟာရချုပ်တဲ့ဘောအာတောင်ပြတ်တော့ပြီဆော့လို့မရဘူးဆော့လို့ရှင်တရားလည်းမဟုတ်နိုင်တော့ဘူးယုံကြည်ခြင်းစားနေတယ်အာမင်အာမင်ပရိသတ်အာမင်ကျွန်တော်ဟာပိုက်ဆံရှိရတယ်အရင်နေ့လည်းပါမရှိဒါပေမဲ့ယေရှုကကျွန်တော်ရဲ့အရင်နေ့ဖြစ်နေပြီ။အာမင်။ဒီနေ့ကျွန်တော်တက္ကပါလုံးကိုတွားပြီးတော့တရားဟောနေတဲ့ကျွန်တော်အကောင်းဆုံးစားရတဲ့ဝေးရတဲ့နေရတဲ့တွားရတဲ့သူများတို့ကမှပေးနိုင်တဲ့အကောင်းကြီးဖြစ်လာတယ်။အဖြစ်ပဲဒီနေ့ယေရှုကအပိသတ်ယေရှုရဲ့စင်ရဲ့ချင်းကြီးကျွန်တော်ရဲ့ချမ်းသာခြင်းဖြစ်နေတယ်ကောင်းကင်နဲ့မိကြီးစัจ చవల ကြီးတခုလုံးကိုဖန်ဆင်းပြီးတော့ပိုင်တတော်မလို့ထိုးအရှင်ကိုလည်းဘာဖြစ်လို့စင်စင်ရဲ့လောကကြီးမှာတည်ခါရမှာလဲဘာဖြစ်လို့သူ့ရဲ့အလောင်းကိုတချို့မဲ့၃ပေ၆ပေမိကြီးတော်မှာမိသူ့မှာမရမရှိရတယ်ဖန်ဆင်းရှင်ကိုလည်းအထီးကြီးရောသက်ကတော့မငါးပေးဘူးရှင်သူ့ခင်ဗျအလောင်းထားမဲ့နေတော့မရှိဘူးသူ့ရဲ့အလောင်းထားမဲ့မိွက်ကလေးတော်မှာသူကျွန်မအလားပေါ်ရတယ်။ဘာဖြစ်လို့လဲ။ကျွန်တော်ချမ်းသာဖို့ယေရှုစီရင်ခံ။အာမင်။ဒီနေ့ကျွန်တော်မှာဆင်းရဲဖို့အခွင့်မရှိတော့ဘူး။ဟာလေလုယာ။အာမင်။အာမင်လားကျွန်တော်တည်းမရှိတော့ဘူး။သူနည်းလောက်ပဲဒီမှာတရားဟောနေတဲ့လူပဲမဟုတ်ဘူး။ခင်ဗျားကလည်းအာမင်လားမရှိတော့ဘူး။အာမင်။ကောင်းစားဖို့ပဲချမ်းသာဖြစ်တယ်။အာမင်။ Praise the Lord. Amen. Hallelujah. Amen. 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 Praise the Lord. Amen. ချစ်စွာသောညီကိုယ်တော်ကျွန်တော်ကခင်ဗျားတို့ကိုချစ်တာတဲ့ယေရှုကခင်ဗျားတို့ကိုချစ်တာနိုင်လို့မရအောင်ဒါကြီးရဖြစ်တယ်ခင်ဗျားကိုကိုခင်ဗျားချစ်တာတဲ့ယေရှုကခင်ဗျားကိုဒါကြီးချစ်ရဖြစ်တယ်ခင်ဗျားတဲ့အကောင်းဆုံးအကျင့်စီတော်ရှိရယေရှုခင်ဗျားဖြစ်တယ်အ
အာမင်ခင်ဗျားဒီအနုလက္ခဏာနဲ့အသက်မရှိအောင်အကြောင်းယုံကြည်ခြင်းနဲ့တက်ရှင်မှာစိတ်နှလုံးထဲမှာအနုလက္ခဏာတွေဝင်လာတယ်ဆိုရင်ယေရှုနာမနဲ့ချစ်တဲ့ဖဲပါအာမင်ဒီအနုလက္ခဏာကမဝန်ခံဘူးကွာအိမ်မှာပါလိပြောတယ်လေမပြောဘူးကွာအဲ့ဒါလေအကောင်းပဲပြောမယ်အာမင်ရှုံးကြည်ခြင်းစကားပဲပြောမယ်ဟာလေလုယာအာမင်ငါဒီကောင်းသားမယ်လို့ပြောစမ်းအခုပဲပြောငါဒီကောင်းသားမယ်လို့ပြောစမ်းငါဒီကောင်းသားငါဒီချမ်းသာမယ်လို့ပြောစမ်းငါဒီကျမ်းသာ၍တောင်းတောင်းမိမယ်လို့ပြောစမ်းပါငါဒီသူများကိုကူညီမဲ့လို့ဖြစ်တယ်သူများကိုဖိကမ်းမဲ့လို့ဖြစ်တယ်ငါဒီသူများတဲ့ကောင်းချီဖြစ်မယ်ငါဒီသာဝရဘုရားဆရာကြီးဉာဏ်ပညာတွေရလာမယ်အချမ်းတည်းဉာဏ်တည်းရလာမယ်အမျောအမြင်တည်းရလာမယ်ငါဒီတူတဲ့မယ်ကောင်းစားမယ် hallelujah amen amen praise the lord တကယ်တော့တောင်းယုံပါဘုရားခင်လုပ်ပြီးသားမယ်ရုပ်ရင်ဝင်လာမယ်ကောင်းကြီးဝင်တယ်ဟုတ်ကွာဘုရားခင်အဲ့ဒါယုံရင်လည်းသူတော့ကြက်ပြီခင် click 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 ခင်ဗျားရဲ့ညံကို click ပြန်ပြီးလည်းလည်းနဲ့ခင်ဗျားချမ်းသာလို့ဆိုမှန်းအဝေးကြီးမှမရှိဘူးလက်တကမ်းမှပဲရှိတယ် click ဆိုတော့ခင်ဗျားအချက်တရားလာတယ်တောင်းတော့လို့တော့ hallelujah amen အမေဟောဘာလဲဘာလဲယာကုပ်နဲ့လာပါတဲ့ကြောင့်ကြားလားယာကုပ်ကိုသူ့ဦးလေးလာပါစီမှာတွားလို့တယ်မလားသူ့ဦးလေးကဘယ်လောက်တဲ့ဆယ်ချိန်ညဆယ်ချိန်တောင်းအောင်သူ့ရဲ့လောကောက်ကိုညှာတယ်လို့ပြောတယ်မလားသူ့သူ့ဦးလေးစီမှာခါခါရရနဲ့ဆင်းရဲခါမှာအလုပ်လုပ်ပြီးတယ်ဒါပေမဲ့ဆင်းရဲตุ๊กูเลยตุ๊ตูรอมองตองมาเซจิงเล่ซาติเนี่ยだแม้พญาเรียนยากုတ်ก็กองซะฉิซิชินะคลิกสุบริญเป็นไปตะนี้ตุ๊กูเลยเฮ้ยากုတ်เอ็นไตรซานี่ฮะไตรซานี่จ้องเนี่ยพยองดิอารมณ์อ่ะแต่เปี่ยวจ้าดิมวยละเนี่ยแต่จนเราได้นัวจ้องตาบัวนี่ชื่อละเลยนัวนี่มวยละอยู่สิเปี่ยวจ้ามวยบัวบ่เลยโหပြောင်းမဲမွေးတာပုံများတယ်ခလားပြောင်းနေငါပြက်ပျောက်ကြမ်းမွေးရတော့နဲ့လောက်အခတို့လေအရိတာပြောမိတယ်ဟဲ့ခလစ်ချပြရကညာကိုရင်ဖွင့်ပြလိုက်နွားရီတရိတ်ဆန်ဒီရီလာဆင်းလာတောက်တဲ့နေရာမှာအချင်းချင်းမိတ်လိုက်တဲ့နားမှာသွားပါလာထောင်းတယ်တိရွတ်တစ်ခုကိုယူပြီးအယုတ်ကြီးဆွဲလိုက်တယ်အဲဟုတ်တယ်မလားကြားမွေးတယ်မလားဆန်ဒီစကူလ်တက်ပြရမလားရင်တော့အရင်တော့ပျောက်ကြမ်းကြီးဆွဲလိုက်တော့အဲ့ဒီတိရစ္ဆာန်ရဲ့ရေတောက်ရင်နဲ့မိလိုက်ရင်နဲ့အဲ့ဒီအချားတွေမြင်တဲ့ခါမှာငွေလာတဲ့ကလေးအကုန်လုံးကလည်းပျောက်ချားပြီ။ယာကုပ်ကပါဘာဖြစ်လဲ။သူ့ဦးလေးလာပါတဲ့တည်းမှာတတိပူဖြစ်လာတယ်။ခင်ဗျားချမ်းသာဖို့အဝေးကြီးမှမရှိဘူး။လက်တကမ်းမှပဲရှိတယ်။ဘေးကလူပြောပါအောင်ခင်ဗျားချမ်းသာဖို့အဝေးကြီးမရှိဘူးလက်တကမ်းမှပဲရှိတယ်။အာမင်အာမင်အာမင်အဝေးကြီးဘာမထင်နဲ့ဘုရားပေးခြင်းရနီးနီးလေးဘုရားကဘီလ်ဂိတ်ကိုကောင်းကြီးပေးခြင်းတော့ပါလို့လဲ software လုံးနိုင်တဲ့ဉာဏ်ပညာထွင်နိုင်တဲ့ဉာဏ်ပြလေးဖွင့်ဘီလ်ဂိတ်ဆိုတာပြောလဲတက္ကသိုလ်ကောလိပ်တောင်မအောင်နိုင်တဲ့လူပေါ်ကြတယ်အတားနာဆိုသိပညာတတ်တယ်လို့နာမည်မကြီးခဲ့ဘူးဘုံဘုံကြတဲ့လူနဲ့သူလည်းကြည့်ရအမေကဘာထိတ်တယ်တတိကြီးซอฟต์แวร์นี่ทําได้ญาณนี้คลิกเนี่ยเดี๋ยวตะทีมานี่มีให้ฮาเลลูยาตะทีจี้ที่ชัยนี่ฮาเลลูยาอาเมนอาเมนครับชาวดอออสเตรเลียล่ะมาเลียนเปียอัตตานะนี่สิล่ะเออดารอฮาเลลูยาพรีซเดอะลอร์ดพรีซเดอะลอร์ดอาเมนพรีซเดอะลอร์ดอาเมนวิชิมอมชิวพยาแกคลิกสไลด์ได้အချင်းစင်းနော်ဝတ္ထုတပုတ်ရည်ရတယ်အခြေဖြစ်တာပဲအချင်းတပုတ်ရည်ရတယ်တတိဖြစ်တာပဲဖြစ်ချင်းနေစေအာမင်ဘယ်လိုကောင်းကြည့်ပြချင်းလဲအမညီလာမျိုးစုံနဲ့ပြီးနေတယ်ဗျာအာမင်အာမင်အကြောင်းဒီယေရှုကအကုန်လုံးလုပ်ပြီးသွားပြီငါဒီပြောပါငါဒီငါဒီပေါ့ပေါ့ပါပါနဲ့ပေါ့ပေါ့ပါတတိဖြစ်မဲ့လို့နော်အဲ့လိုပြောယုံယုံကြည်ကြည်ပြောဝေယုံဝကြည်ယုံကြည်ယုံကြည်မလို့တကယ်ပြောငါဒီငါဒီပေါ့ပေါ့ပါပါနဲ့ပေါ့ပေါ့ပါတတိဖြစ်မဲ့လို့ဖြစ်နေတတိ
Yeah, good. Let's come in. Hey, I'm not. Now what time it is? Nani, Papa, Papa, let the people. Praise the Lord. Praise the Lord. Hallelujah. Yom Jiva the Lord. Minus to plus. Give a home. อันนั้นเลยกันนะมาป้องเลยกันนะลูกเยชูอาเพียงนะกูเหมี่ยวนี่พี่ง่ายอนาคติทุ่งจีโรอนาคติเนี่ยทุ่งจีโรเต้าป่าโรอนาคติเนี่ยเอาเมียเนี่ยอนาคติปัญชินเยชูอาเพียงเยชูฉันเอาตาลิพี่เนี่ยทาวราพี่ไอ้นามาโรบงจีมาสิอเมนคนนั้นน่ะชีวิตเจ้าน่ะยังไงเนี่ยโอ้แต่ฉันนายอ่ะ ကောင်းကြီးရလားကောင်းကြီးမဲ့လူပြုလဲယေရှုအပြင်ပြောင်းမတဲ့လူပြုလဲကျမ်းမာတဲ့လူပြုလဲလောကပြည့်တဲ့လူပြုလဲအာမင်တထေးဖြစ်နေပြီဖြစ်တဲ့လူပြုလဲဟာလေလုယာအာမင်တထေးကပြုပုတ်အိတ်ကလည်းဘလာကြီးတို့မထေးခင်ဗျာအိတ်ကဘလာဖြစ်ပြီလဲအထေးမှာတထေးဖြစ်နေယေရှုအပြင် ကောင်းကျင်ပါနာကိုပိုင်ဆိုင်နေပြီမကုံဆုံးနိုင်တဲ့အနာကကျွဲဝချမ်းသာခြင်းကခင်ဗျားအတွက်ဆက်စည်းစင်းနေပါခင်ဗျာဟာလေလုယာကျွန်တော်တို့တချင်းရလားယေရှုကြောင့်တာအဲ့လိုလေးအဲ့အလုံးမတရားအစ်ချင်းခဏလောက်မျက်နှာအလုံးလေးမြောက်ရအောင်ကြီးစွာချီးမွမ်းရအောင်ကောင်းကြီးရပါသလားယေရှုအပြင်ပြောင်းမတဲ့လူဘယ်သူလဲကျန်တယ်ပြောမယ်ကျွန်တော်ကျွန်မတို့ကျဲကျဲပြောမယ် Yeshua be your mother, Lubidule. Chama, Lubidule. The TV, Lubidule. I'll be there, Lubidule. Yan Pina, Lepis, or Mel Dubidule. Yan Punme, Lubidule. Yan Nayam, Lubidule. Amen. And now, my Alo Jesus, or Chimaya, Guanabu, Ayabaya, Yeshua, Scabia. ဒီကနေ့ရောက်လာတဲ့ရှစ်လဆော်တော့ညကိုမောင်နှမတွေထဲမှာဒီနေ့ဒီအချိန်ကနေစပြီးတော့လောကကတိုင်းမှာယေရှုကအကျွန်ုပ်အတွက်အပြစ်တော်လုပ်ပြီးခဲ့တာတွေကိုလုံးဝယုံကြည်ပါပြီယေရှုကြောင့်သာလေကျွန်ုပ်ဒီလုံးဝလွတ်မြောက်တော်သူဖြစ်တယ် Yesus jauh dalih ceno pilihan lo sejauh jengkaya kami. Yesus jauh dalih ceno di lawa kau sama elu yang cici ne. Yesus gu cuma ye ceno ye piama cie. Ceno ye lumya cie, apil lo cie, kau sah cie pi. Yesus ye law sang pi cie, apil ta cie gu. Ceno tu lawa lawa pi pi. Yesus a ceno tu be lawa lawa pi pi sa. Atit tepan lelak sasa. Yesus gu kanyu cima ne. Sekat cima ne surat lumya sike bane suin. Mesti mengenai Yesus itu yang ditampilkan, ditampilkan sekarang. Yesus itu ditampilkan di sihut cincin lagi. Jelus sudah. Yesus bukan kami yang lawa. Lusi tu si mama semacam. Jelus. Yesus cakap jelus awam nak kenyang TV. Aku cima jelus. Piano orang tu mian tu susah bicara. Tiap-tiap orang tu mian nalo tu siapa. Bukan apa macam tu yoga si lesehan. Kita di dalam jadah mian cian macam tu cuma susah bicara, susah bicara. Jadi bukan apa macam tu kita lesehan. Dia ada tampil apa. Lewat ni, nari ni apa jadi tampil apa. Jadi siapa faham? อาทิตย์เช่นนั้นทาราฟิอาแต่คนนี้เลี้ยงยาวนี่เราตัวเดียวสิเองว่าเยซูนามานั้นสุดท้ายอาทิตย์สุดชั่วนารมูบาข้านารอดูมีอาปีเปียวรมูบาดูนารอดูมีอาปีเปียวรมูบาสีเจ็กมานารอดูมีอาปีเปียวรมูบาใบนารอดูมีอาปีเปียวรมูบาเจ้าก็โยกาปีเปียวรมูบาจอนารอดูมีอาปีเปียวรมูบาเสียนารอดูมีอาปีเปียวรมูบา
တိုင်နာတော့သူများပေးပြောက်တော့မှာပါအာမင်အိုးဘယောဆိုင်ယောကရှိတော့သူများယေရှုနာမပေးပြောက်တော့မှာပါပြောက်နေပြီဖြစ်တော့ကြောက်ချီးစွတ်တင်တယ်လက်ပေါင်းနာတော့သူများပေးပြောက်တော့မှာပါအကျော်ကြိုက်တော့သူများပေးပြောက်တော့မှာပါလက်မမြောင်းနိုင်တော့သူမြေယခုပဲမြောင်းနိုင်ပါစေ။မြေကုန်းကြတော့သူမြေကျမ်းမာပါစေ။ကိုယ်ကြတော့သူမြေကျမ်းမာပါစေ။ယေရှုနာမနဲ့အမိန်ပေးပါ၏။နားကြတော့သူမြေကျမ်းမာပါစေ။အိုးစီချူပြောက်ပါစေ။ယေရှုနာမနဲ့သွေးချူပြောက်ပါစေ။နှလုံးရောလာပြောက်ပါစေ။မလွတ်တဲ့စီရီကျပါစေ။အိုးတဲရောကလေးပြောက်ပါစေ။အဆုတ်ရောကလေးယေရှုနာမနဲ့ပြောက်ပါစေ။ယေရှုနာမနဲ့ပကတိကျမ်းမာခြင်းဖြစ်ပါစေ။အစင်းအပြစ်ကိုက်ခဲတာတွေပျောက်ပါစေ။ယေရှုနာမနဲ့မိတ်ပေးပါ၏။သမဲကောင်းမစားနိုင်တဲ့ကောင်းအရာတွေအခုမှသာကောင်းမစွာစားနိုင်ပါစေ။ညချေကောင်းမစွာအိပ်ပျော်ပါစေ။ယေရှုနာမနဲ့ကောင်းချီးပေးပါ၏။ဟာလေလုယာ။နလုံးရောကအမိတ်ပေးပါ၏ပျောက်ပါစေ။ယေရှုနာမကောင်းကြီးပေးပါ၏အာမင်ဟာလာဘာရှတ်တာရဘာရဘာဆတ်တာရဘာရဘာရှတ်တာရဘာရဘာဟိုရာပါရှိတိကိနေပါစေယေရှုနာမယောဂရှိသမျှပျောက်ကင်းပါစေဟိုရာပါလာပါလာကိုယ်ရဲ့ချမ်းသာခြင်းစီစဉ်နေပြီဖြစ်တော့ကြောက်ချီးစွတ်တယ်အာမင်ချမ်းသာနေပြီဖြစ်တော့ကြောက်ချီးစွတ်တယ်အာမင်တို့တည်နေပြီဖြစ်တော့ကြောက်ချီးစွတ်တယ်နောက်ကပါတော့စင်လက်နေပြီဖြစ်တော့ကြောက်ချီးစွတ်တယ်ခန္ဓာပြရသောချမ်းသာခြင်းခန္ဓာပြရသောပြောင်းမှခြင်းခန္ဓာပြရသောပြောင်းမှခြင်းသို့ကိုယ်တော်ချီးစွတ်တယ်ဘုရားနာမတော်ဒီကပါဆက်ဆက်ပေါင်းကြည့်ပါစေအာမင်အလုံးပေါ်မှာဖျားခင်ချမ်းသာခြင်းတက်ရောက်နေပြီယုံကြည်ခြင်းနဲ့ခံယူပါတချို့သောလူတွေအခုချစ်ချင်းသိနေပြီကိုခန္ဓာပေါ်မှာတချို့သောလူတွေသိတော့မသိသေးဘူးမကြောက်နဲ့အခုဘုရားခင်ပေးပြောင်းနေပြီဖြစ်တဲ့အလုံးလေးမြောက်ပြီးကြည်စွတ်ချီးမွမ်းရအောင်ဟာလေလုယာအလုံးလေးမြောက်ပါကြည်စွတ်ချီးမွမ်းပါဘုရားပေးတော်ဖို့ကြောင့်ကြည်စွတ်နေတော့
အလဲပါဘုရားခင်ကျမ်းမာခြင်းစီစဉ်နေတာဖြစ်တယ်ကျွန်တော်ကျမချက်ချက်တည်တယ်တက်တာသွားတယ်ပျောက်သွားတယ်ဆိုတဲ့လူတွေဘုရားဘုံတော်တက်တက်အသွက်ပဲဖြစ်ပါစေလက်ထောင်ပေးပါလက်ထောင်ပေးပါမြင်းမြင်းထောင်ပေးပါမြင်းမြင်းထောင်ပေးပါတက်တာသွားပြီပျောက်သွားပြီဆွဲလို့လက်ထောင်ပေးပါโอเคကျေးဇူးပေးအခုလက်ထောင်နဲ့လူတွေရှင်းနေနဲ့ထွက်ပေးပါရှင်းနေနဲ့ထွက်ပေးနေနဲ့ထွက်လာခဲ့ပါရှင်းဆုံးပါထွက်လာခဲ့ထွက်လာခဲ့ပါကိုပဲမြင်တာလည်းပေးပါမြင်တာလည်းကျမကြောက်ချင်တာပါ။ Okay. Okay. ပပပပပါပြစ်တာလေ။ဒုဒုကဲ့။ဒုကဲ့တယ်။ကြာပြီလားပပ။လေးငါးလားလောက်ရှိပြီ။အခုဘယ်လိုခံစားလဲပပ။ကောင်းတော့ရေ။လုံးဆောင်ပြီ။နည်းနည်းရှောက်လေးလေးလုံးရှာပြပါဦးကျေးဇူးပေး။အရင်တော့မလုပ်နိုင်တာလေ။ Okay okay.ငါလာလို့ဒူနာရပြောက်သွားပြီလေလက်ကောင်ကြည့်ပြောပြောက်ကြည့်မရအဲ့မဲ့အေးနေနေပေါ်နေပါလူချင်းမှာဖြစ်လာကျန်တဲ့လူတွေကောင်းနိုင်ပြီထိုင်နိုင်ပါပြီကျေးဇူးများတင်ပါတယ်လူချင်းမှာဖြစ်လာလေကျမခါနာလည်းဖြစ်တယ်ခါနာချက်ချင်းပဲပြောက်တော့ပါပြီအာမမဲဘယ်လောက်ကြာတယ်လဲခါနာခဲ့တာလူချင်းတလားလောက်ရှိပြီအခုမနာတော့ဘူးလားမနာတော့ဘူးကျေးဇူးပြီခဏလောက်နည်းနည်းကုန်းပြပါလေလူချင်းချင်းလူလီကလောက်ကောင်းရင်တော့မလုံနိုင်တာလုံနိုင်မှာနာသေးလားမြင့်ရှင်မပြောက်မနာတော့ဘူးလားမနာတော့ဘူးအာမင်ပြောက်ချင်မှာပါဘုရားအဲ့ဒီဘာဖြစ်တာလဲဒီအဆိုင်လဲလာတယ်ဒီဒီတော့အရင်လာနားတယ်အခုဘယ်လောက်ကြာပြီလဲလက်နာတာကြာပါပြီဘာကြောင့်ကြာမလို့ဒီဘာကြောင့်နာမလဲကြာပြီနော်အဆိုင်ရောဘယ်လိုဒီဘက်ကလဲကျွန်တော်ခဏခဏပြောပြလာတာဟာအာမင်လေလေမပြောင်းရတော့ဘုရားဘုရားမြောက်နေတာမြောက်နိုင်သွားပြီအာမင်ရောက်ချင်မရာဒီနေ့ပြန်ပါလေမိကြီးကပြန်လာတယ်သမီးယင်တော့ခါနာဟုတ်ကြောက်သွားမနာတော့ဘယ်တော့ကြာခဲ့ပြီလဲခါနာလဲကြာတော့ကြာပြီခါနာတော့ကြာပြီလုံးဝမနာတော့ဘယ်လိုလုံးကြောက်အောင်နာသေးတာမနာတော့နာနာရေးလို့ပါလုံးဝမနာတော့ရောက်ချင်မရာခွန်နိုင်မှာပြန်လို့ပါမယ်သူတောင်းပါတကယ်ချင်းနေခေါ်လာပါဖျားကြီးရဲ့ယေရှုရဲ့ပေးတဲ့အောင်မြင်ခြင်းကတည်းကလူတိုင်းခံစားစေဖို့ခင်ဗျားကိုဖျားခင်အတော့ပြောင်းပါဖြစ်တယ်တကယ်ချင်းနေခေါ်လာခဲ့ပါဖျားခင်တို့ကောင်းချီးပေးပါဖြစ်ပါတယ်ဟာလေလုယအလုံးမတရားပြောကြည့်စလို့ခဏချင်းမှတော့အစီအွေကိုကျွန်တော်ရုပ်သိမ်းမှုဖြစ်ပါမယ်